အာယုံပြုကြရအောင်ပေါ့တရားပဲဖွင့်ပွဲနေညဆိုတော့တဏှာကြီးကန့်လောက်ပဲတရားအာယုံပြုကြရအောင်ပါဒီနေ့သာသနာတော်နှစ်2536ခုခောဇာတက္ကရ1354ခုနဲ့နောင်တကူလဇန်8ရက်1993ခုနှစ်မတ်လ30ရက်အင်္ဂါနေ့ည8:15မိနစ်ခန့်အချိန်ရန်ကုန်တိုင်းပဟန်းမြို့နယ်ဆရာဆံရက်ွက်အမှတ်3အထက်ကအကြောင်းဝင်းတရားမန္တကြီးအတွင်း၌ဆရာဆံရက်ွက်လုံးဆိုင်ရာမလွန်ဆန်လူတန်းတော်၏18ကြိမ်မြောက်ကျင်းပပြုလို့အပ်တော်ဆန်းဆန်တော်အလိုတရားပွဲအတွက်အနုမောဒနာတရားအဖြစ်ဖြင့်ဓမ္မဒါနဓမ္မလက်ဆောင်အဖြစ်ဖြင့်ဟောကြားအပ်တော်ပညာဥစီအလူကြီးတရားတော်ပေါ့ပညာဥစီအလူကြီးတရားတော်အလူတစ်ခုဘလောက်ကြီးကျယ်တယ်ဆိုတာလောကမျက်စိနဲ့ကြည့်တဲ့အပိုင်းရှိတယ်။ဓမ္မမျက်စိနဲ့ကြည့်တဲ့အပိုင်းရှိတယ်။လောကမျက်စိနဲ့ကြည့်တဲ့အခါမှာပစ္စည်းပမာဏလည်းကြည့်တတ်တယ်။အခန်းအနာပမာဏလည်းကြည့်တတ်တယ်။ဓမ္မမျက်စိနဲ့ကြည့်တဲ့အခါကျတော့ပညာဘလောက်ကုသီးတယ်လဲ။ရင်မှန်းချက်ဘလောက်ကောင်းတယ်လဲ။လမ်းကြောင်းဘလောက်ရှင်းတယ်လဲ။လုပ်ငန်းဘလောက်တိုက်ရတယ်လဲ။အဲ့လိုစသည်ဖြင့်လုပ်ငန်းသဘောကိုပညာနဲ့တိုင်တာပြီးတော့ကြည့်ပါလေ။ဒါကြောင့်ပညာဥစီအလူကြီးဆိုတာပစ္စည်းပမာဏဆိုတာတဲ့ပညာဥစီဖို့အရေးကြီးတယ်။ပညာဥစီရင်ပစ္စည်းနည်းနည်းလေးဖြစ်ပါစေ။အလူကြီးလို့ပဲခေါ်ဆိုရတယ်။ဘဂဒနာဆိုတာနှစ်မျိုးရှိတယ်။လောကဘဂဒနာဓမ္မဘဂဒနာနာမျိုးရှိတယ်။တို့ရင်နားလဲကြတာကတော့ဘဂဒနာလို့ကြားလဲရင်လောကဘဂဒနာပဲနားလဲကြတာပါ။လောကဘဂဒနာဆိုတာတဏှာမာနဒိဋ္ဌိဥစီပါတဲ့ချဲ့လို့လဲမပြီးနိုင်ပါဘူး၊ဆုံးလဲမဆုံးနိုင်ပါဘူး၊ပြီးသွားတာနဲ့လဲမောတာကြီးပါပဲ။ဓမ္မဘဂဒနာဘက်မှာပညာဥစီပါတယ်။ချဲ့ခြင်းတလို့ချဲ့စမ်းပါတတရရရဤဤမြမြရှင်ရှင်လင်းလင်းတီတီငင်ငင်ရင်ရင်ကြက်ကြက်စွမ်းအားအပြည့်နဲ့ပြီးတော့လဲပျော်လဲရတာဝန်တာလဲရတာဒါကြောင့်ယခုတရားတော်မှာအပေါင်းသူတော်ကောင်းတွေလှုပ်တဲ့သာသနာပြုမြတ်ကောင်းမှုကလောကပက္ခာသနာနဲ့လှုပ်နေခြင်းမဟုတ်ဓမ္မပက္ခာသနာနဲ့လှုပ်နေခြင်းပါဓမ္မပက္ခာသနာဒါနအင်အားတွေနဲ့အင်အားတွေပေါ်လာအောင်ထင်ရှားပြမယ်ဒီလအင်အားတွေ၊သမာဓိအင်အားတွေ၊ပညာအင်အားတွေနဲ့တရားအင်အားတွေပေါ်လာအောင်တင်ရှားအောင်ပြပေးမယ်မိမိတို့စိတ်ကောင်းတစ်ခုထားလိုက်လို့သာသနာအတွက်ကျေးဇူးများလိုက်ပုံကလည်းဉာဏ်နဲ့တွေးကြည့်တိုင်းတွေးကြည့်တိုင်းအလွန်ဝမြောက်စရာကောင်းတယ်။ဒါကြောင့်ဓမ္မပက္ကသနာဘက်ကကြည့်လိုက်တော့ပညာဥစီအလူကြီးတရားတဲ့မြို့ကြီးတစ်မြို့မှာအလူတကနာမည်ကဥဖိုထိန်နဲ့အလူအမနာမည်ကဒေါ်မိန်နဲ့ယဟန်ကရှင်ပြုအလူကြီးအကြီးအကျယ်လုပ်တယ်အကြီးအကျယ်ဆိုတာကလောကပက္ခာသနာဘက်ကကြည့်ပြောတာပါတိမ်ပေါင်းများစွာအကုန်အကြက်ခံပြီးတော့လူတဲ့အလူဝဲကြီးတစ်ခုပါလောကပက္ခာသနာကိုဥစ္စာပေးလိုက်ပုံများအလူအကျိုးညမှာရုပ်ရှင်နေစက်ဒီအငိမ့်တွေပျော်ပွဲရှင်ပွဲတွေမပါတဲ့ပျော်ပွဲရှင်ပွဲဟာမရှိတလို့ပဲချိန်ချိန်သက်တခါလေတက်လိုက်တာပိုက်ဆံကြီးငွေတွေအမျော်အများအကုန်အကြက်ခံပြီးတော့လှုပ်လိုက်တယ်အလူဝဲကြီးတ냐လုံးတခါလေပျော်ပွဲရှင်ပွဲတွေနဲ့စက်ဒီအငိမ့်တွေရုပ်ရှင်တွေနဲ့လူတွေလည်းအလွန်စီပေါ့အဲ့ဒါနဲ့လောကပက္ခာသနာတိတ်များတော့ဥဖို့တိန်တို့ဒေါ်မိန်တို့တညာလုံးမအေးရရှာဘူး
တကအလူဝဲနဲ့မနေ့ပိုင်းရောက်ပြန်တော့လည်းပဲဖိတ်ကြားထားတဲ့ပရိသတ်တွေကမျက်နှာကြီးကြီးကြီးအများကြီးဖိတ်ကြားတယ်အထက်တန်းလွှာတွေကြီးအများကြီးဖိတ်တာဓမ္မနဲ့ဇာလုံးအဲ့လက်ခံအဲ့ခံရတဲ့အဲ့ဝတရားကြည်အောင်အဲ့ခံရတဲ့တာဝန်တွေကအမတန်များဟုတ်ဟုတ်ပါမလားဟာဟာမမလားစင်းမကြီးပါမလားလောက်မလောက်ပါမလားအကွက်မစီးပါမလားတွေးလိုက်ရကြောင်းကြလိုက်ရတာလည်းမပြောနဲ့တညာလုံးမအေးရလို့ပင်မနာကတမျိုးအဲ့ဝမှာကြည်ပါမလားလို့ကြောင်းကြစိတ်ဒီပူနေရတာကတမျိုးနဲ့ဓမ္မနဲ့ဇာလုံးအေးအေးချမ်းချမ်းရလို့မရှိရှာဘူးဥဖို့တင်ရောတော်မင်းရောအဲ့ဒါနဲ့မနေ့ပိုင်းရွေးမွေးခြင်းအခါကြီးကိစ္စအလုံးပြီးတော့နေ့လည်းပဲရောက်မှတရားနာအလူရည်စိတ်ချဖို့ရနေ့လည်းကြမှာလောက်အလိုစားလို့တောက်လို့တင်းလို့ဆက်လို့ပြီးခါမှလို့တော့အဲ့ဒီအချိန်ကျတော့ဖိတ်ကြားထားတဲ့ပရိသတ်ကဘယ်ရှိတော့မလဲအကုန်ပြန်ကုန်ကြပြီကျန်ရတဲ့ကမိသားစုလေးပဲကျန်တော့တယ်တရားနာရမယ့်အချိန်ကျတော့မိသားစုလေးပဲကျန်တော့တယ်အဲ့ဒီအချိန်ကျတော့တရားဟောတာဝန်ကြတဲ့ဘုန်းကြီးကပရိသတ်ကိုအကဲခတ်ပါတယ်ပရိသတ်ကိုအကဲခတ်တာကနေတာများတာဆိုတာကလိုရင်းမဟုတ်ပါဘူးစိတ်ဝင်စားမှုရှိမရှိဒါဝအကဲခတ်တာပါစိတ်များတာဝင်စားရင်အလူတကနဲ့အလူအမနှစ်ယောက်သာစိတ်ဝင်စားပါစေသူတို့သိမ်းပေါင်းများစွာအကုန်အကြခံလို့လှူရတဲ့လူပွဲကြီးနဲ့တန်းအောင်ကကြကြနာနာဟောမယ်ဝန္တာအာရဟောမယ်ဆိုပြီးတော့တည်တည်ကြကြစည်းစင်ထားတာပါပရိသတ်နေရှင်နေပါစေအလူတကနဲ့အလူအမနှစ်ယောက်သာစိတ်ဝင်စားပါစေစိတ်ပါလက်ပါတတ်တတ်တန်တန်တာနာပါစေကြကြနာနာသူတို့အလိုနဲ့တောင်းဟောမယ်ဆိုပြီးတော့စီစဉ်ထားတယ်နှလုံးသွင်းထားတယ်ဒါပေမဲ့မိသားစုတွေတရားနာဖို့ရှေ့ရောက်လာတော့ဥဖို့တင်ရောတော်မင်ရောဟာမကြပဲဖြစ်နေတယ်တညာလုံးမအေးရတာမအေးရလို့မောတာပင်မနာကတစ်မျိုးဓမ္မနဲ့ဇာလုံးအခံရလို့ကြောင်းကြစိတ်ဒီပူလောင်းစိတ်တင်များလို့ပင်မနာကတစ်မျိုးဘဘမောပြီးတော့နေတော့တရားနာမယ်လို့ရှိလာထိုင်ပြီလဲဆိုရော့ငိုက်ပြီတကားတဲ့ငိုက်ကနေငိုက်ကနေငိုက်ကနေဖြစ်နေထိန်းလို့ကိုမရတော့ဟန်းကိုဆောင်လို့မရတော့အဲ့ဒါကိုတရားဟောမဲ့ဘုန်းကြီးကကက်ခံမိတယ်အဲငါကတော့သူတို့အလူကြီးနဲ့တောင်းဟောမယ်ဆိုပြီးတော့နှလုံးသွင်းထားတယ်သူတို့အလူကြီးရလဲကြီးကျယ်လဲတာတိမ်မောများစွာအကုန်အကြကံလို့လူရံပစ္စည်းတွေလည်းနဲ့တာမှမဟုတ်ပဲတပါးတပါးကိုထောင်တော့ထောင်ဝနာတောင်းဝနာတိအောင်အများကြီးလူမယ်ဆိုတော့သူတို့အလူနဲ့တောင်းငါဟောမယ်လို့နှလုံးသွင်းထားတယ်ဒါပေမဲ့ဗဒနာဖြစ်တဲ့လူတကာနဲ့အလူအမရောက်ကလေးကသာတလောက်အိမ်ငိုက်နေမှတော့ဘယ်လိုလုံးငါတရားဟောလို့ဖြစ်တော့မလဲတဲ့ဒီတော့တရားတူတူဟောမှပဲဖြစ်တော့မယ်ဒီလိုနှလုံးသွင်းလဲတရားဟောအစီအစဉ်ကိုပြောင်းလိုက်တယ်တခါဥပ္ပဒိန်ကြီးရလည်းပဲတရားနာဖို့ထိုင်ကလေးကစွတ်တောင်းနေတယ်ဘုန်းကြီးတရားဒုရူတာဟောပါစေတော့ဘုန်းကြီးတရားဒုရူတာဟောပါစေတော့မအပြင်းမောလာပြီးပင်မလာပြီးရှိရှိဟောရင်လည်းနာနိုင်မှာမဟုတ်ဘူးဒီတော့တရားဟောမဲ့ဘုန်းကြီးနဲ့တရားနာမဲ့အလူတကအလူအမတို့ကစိတ်နဲ့ချိတ်ချက်ထားတယ်လို့ဖြစ်နေကြတယ်ဘုန်းကြီးကလည်းငါတရားဟောတရားတူတူဟောမှပဲဖြစ်တယ်အလူတကာအလူအမကလည်းဘုန်းကြီးတရားတူတူသာဟောပါစေတော့ဒီလိုဖြစ်နေတယ်ချိန်ထားလို့ဖြစ်နေတယ်အဲ့ဒါနဲ့တရားဟောမဲ့ဘုန်းကြီးကအကင်းပါပါတယ်တရားရှိရှိဟောလို့တော့ဖြစ်အကုန်မဖြစ်တော့ဘူးဆိုတာသိထားတော့ပရိသတ်ကအပက်ခတ်ပြီးတော့သိထားတာဆိုတော့တရားဥစလိုက်ပုံလေးကလောကမှာတဲ့ဗျာတကြဆိုချူမကောင်းတဲ့ဗျာသမားဆိုအူမစိတ်ချရတဲ့ဗျာတရားဆိုရင်တူမခင့်ပြီတဲ့ဗျာသူကအဲ့ဒီအနေနဲ့တရားဥစလိုက်တယ်အဲ့လိုတရားဥစပြီးတော့တရားကိုတူတူလေးပဲဟောလိုက်တယ်ကောင်းကောင်းနေကြပြီးပြီတူတရားကကောင်းကောင်းနေကြဆိုပြီးတော့ခဏရပ်ထားလိုက်တယ်ပြီးတော့တရားချလိုက်တယ်ဟူရွေးစုတောင်းကြကိုတရားချလိုက်ပြီးသွားပြီတရားဝဲကတရားလိုရင်ဟောလိုက်တာကကောင်းကောင်းနေကြအဲ့လိုခဏရပ်ပြီးတော့တရားချလိုက်တာကဟူရွေးစုတောင်းကြကို
ဆိုတော့တရားကဲတရားပြီးပြီဆိုတော့ဘုန်းကြီးကအမိတ်ရှိလိုက်တော့ဥပိုးထိန်တယောက်ဝမ်းသာလိုက်ပြီဖြစ်ချင်းအိတ်ချင်းကိုပြေးသွားသလားမှတ်တယ်ကပြာကရာထလာပြီးတော့ဘုန်းကြီးနာတိုးတိုးတိတ်တိတ်ရှောက်ဘုန်းကြီးဗျာတရားကောင်းလိုက်တာဗျာတရားကောင်းလိုက်တာဗျာဘာကောင်းတာလဲကိုဖို့ထိန်တူလို့ဗျာတူလို့ဗျာတူလို့ဗျာတူလို့ကောင်းတာဗျာလေတရားသားကောင်းလို့တော့မဟုတ်ဘူးတူလို့ကောင်းတာတဲ့တပည့်တော်တညာလုံးလဲမအေးရဘူးဗျာတညာလုံးအေးရည်ပြက်လို့ဓမ္မနဲ့ဇာလုံးလဲအခဏနေရတာနဲ့အလှဘဲကိုစိတ်ကိုမရောက်နိုင်ဘူးဗျာဖတ်ဖတ်ကိုမော်လို့အရှင်မယားကတရားရှိရှိဟောရင်လဲတပည့်တော်နားနိုင်မှာမဟုတ်ဘူးဗျာဒါကြောင့်ယခုအရှင်ဘုရားတရားကိုအလိုက်တီးတီးနဲ့တူတူလေးဟောလိုက်တာကောင်းလိုက်တာဗျာအရှင်ဘုရားခင့်မိလိုက်တာဗျာလို့တရားဟောတဲ့ဘုန်းကြီးကိုချီးမွမ်းတဲ့ကြဲကြဲတော့မချီးမွမ်းဘူးတူတူတိတ်တိတ်အနာလာလျှောက်တာအဲ့ဒါနဲ့သူ့အတွက်ကတော့ကိစ္စပြီးပြီအဲ့ဒီပရိသတ်ဓမ္မကတရားဝါဒနာပါတဲ့မောင်ဖေဆိုတဲ့လူတယောက်ကပါလာတယ်မောင်ဖေကတရားဟောတဲ့ဘုန်းကြီးဟောလိုက်တဲ့တရားကိုသဘောမပေါက်ဘူးသဘောမပေါက်ဘူးဆိုတာကခေါင်းကောင်းနေကြဆိုရင်လည်းကိစ္စပြီးတယ်နောက်တရားချလိုက်တာကဟူးရွေးစုတောင်းကြကုန်ဘုန်းကြီးကတော့နှစ်ပိုင်းအဲ့လိုပါခေါင်းကောင်းနေကြဆိုတာတရားဟောတာဟူးရွေးစုတောင်းကြကုန်ကတရားဟောတရားကိုချလိုက်တာမောင်ဖေကအဲ့လိုမဟုတ်ဘူးစကားနှစ်ခုဆက်ပြီးတော့စဉ်းစားတာခေါင်းကောင်းနေကြဟူးရွေးစုတောင်းကြကုန်ခေါင်းကောင်းနေကြဟူးရွေးစုတောင်းကြကုန်ဘာပြောတာပါလေကောင်းကောင်းနေကြဆိုလဲပြီးရောပေါ့ဘယ်နဲ့ဟူရွေးစုတောင်းကြကုန်ဘာလို့ထဲ့တာပါလေဒါနဲ့သဘောမပေါက်လို့မောင်ဖေးရလဲမနေနိုင်ပြန်တော့ဘူးဘုန်းကြီးနားလာလျှောက်ရပြန်တယ်ဘုန်းကြီးဗျာခုနဘုန်းကြီးဟောတဲ့တရားကလဲတူရလဲတူဆိုလိုရင်းလဲမမိဇာကအမတန်မှလျှို့ဝော်လွန်အာကြီးတော့တပည့်တော်သဘောမပေါက်ဘူးဗျာကောင်းကောင်းနေကြဟူရွေးစုတောင်းကြကုန်ဆိုဘာပြောတာလဲဗျာဆိုတော့ဘုန်းကြီးကဟဲ့အဲ့ဒီတရားမင်းဟောတဲ့တရားမဟုတ်ဘူးကွာဖိုးထိန်ဟောတဲ့တရားအဲ့ဒါဖိုးထိန်တရားမင်းနဲ့ဘာမှမဆိုင်ဘူးသွားအဲ့လိုပြောလိုက်တဲ့ဆိုလိုတာကလောကပက္ခာသနာကြောင့်ဓမ္မပက္ခာသနာဆုံးရှုံးသွားတယ်တာဝန်ဆိုလိုတာပါလောကပက္ခာသနာရဲ့သိမြာသွားတဏ္ဏမာနဒိဋ္ဌိဘက်ကချဲ့မှုတွေကသိမြာသွားတော့တရားနာရမယ့်အချိန်လေးမှာတောင်းအေးအေးလေးတရားမနာနိုင်ရှာဘူးဒါကြောင့်အလှတကုလှုပ်တဲ့အခါမှာပညာဥစည်းအလှကြီးတဲ့ပက္ခာသနာလောကပက္ခာသနာတွေဥစည်းတာကိုအလှကြီးလို့မခေါ်ပညာဥစည်းမှအလှကြီးလို့ခေါ်တယ်လောကပက္ခာညာဥစည်းမှအလှကြီးလို့ခေါ်တယ်လောကပက္ခာသနာတွေပါလာတော့ဓမ္မပက္ခာသနာအင်အားဟာယော့သွားစမြဲပဲရရင်လည်းပဲအရှင်ဝါဆုံးအတ္တတိပြည့်ပြည့်ဝဝမရတတ်ပါဘူးဒါကြောင့်ပညာဥစီအလူကြီးဒါကြောင့်ယခုမလွန်ဆန်လို့တင်းတော့ဆရာဆန်ရောက်ွက်လုံးဆန်ရမလွန်ဆန်လို့တင်းတော့ဒါတော့မှအပေါင်းသူတော်ကောင်းတွေလောက်ကြတဲ့ကုသိုလ်ကောင်းမှုကလောကပက္ခာသနာကိုမလိုခြင်းဓမ္မပက္ခာသနာတက်တဲ့နဲ့စိတ်ပါလက်ပါတက်တက်တန်တန်တက်တက်ကြွားကြအလူလုတ်ဖြစ်ဖို့အရေးကြီးတယ်လို့အလူလုတ်တတ်ဖို့လည်းအရေးကြီးပါသေးတကားဆိုတဲ့အတိတွေပေါ်ပြီးတော့မှဝန်တာအားရတရားများကိုပါနာယူလို့ဒီတရားကြအဲ့လိုကောင်းမှုကိုပြုလို့အတုံနေကြခြင်းပါသမထိန်ပိတ်ခွေပါဝေထသမဟိတောပိတ်ခွေပိတ်ခုယထာဘူတံပဇာနာတိပိတ်ခွေပရိသတ်၄ပါးจิตတจิตမိရောဒုံမေတရားခြေခွင်စေကောင်းဝင်သည်တင်จิตတတင်จิตမိရောတိသမထိန်ဟူပြီတီပြီခွင်စေဝိဝေအပြေယကကောင်းစွာတီရှိသမာဓိကိုပါဝိတ္တတလုံးလဲလဲစိတ်မဆွဲအောင်မိဝဲထုံထပ်ပွားများကြပါကုန်လောဘေခွေတရားခြေခံစေကောင်းဝင်သည်ဝေจิตာจิตမီရောဘေခွေပရိသတ်၄ပါးจิตာจิตမီရောသမာဟိတောဟူတွေးဟူပြီးတီးပြီးခင်စဉ်ဝေ၍ငြိမ့်အေးငြိမ့်သက်စွမ်းအားတည်းရဲ့နေတော့သမဟိတောဟူပြီတိပြီကင်စင်ဝေးပြေငြိမ့်အေးငြိမ့်သက်စွမ်းအားတည်းပြေနေတော်ဘိက္ခုဘေးရန်အာစုမြင်အောင်ရှုရသူတော်မြတ်သည်ယထာဘုဒ္ဓအမှန်အရှိပဂရီအာလျောစွာပဇာနာတိ
ဟောတွေ့တီတွေ့ကင်စင်ဝိပြအတွေ့မှန်ကအတိညာဖြင့်ဧကမတွေ့တိမြင်ရပါပြီ။သာသနာတီဟောတွေ့တီတွေ့ကင်စင်ဝိပြအတွေ့မှန်ကအတိညာဖြင့်ဧကမတွေ့တိမြင်ရပါပြီ။သာသနာတီပညာဥစည်းအလိုကြီးဖို့အံချီတိုက်ပါကောင်းစွာမတွေ့တိမြင်ရပါပြီ။တရီအလူတခုလုတ်တဲ့ခါပဲဖြစ်ဖြစ်ကုသိုလ်တခုပဲကုသိုလ်ပဲလုတ်လို့ပေါ့သမာဓိအရေးကြီးတယ်သမာဓိအကောင်မှဓမ္မပကသနဖက်မှာတိကနဲ့ရှင်းကနဲ့ပြတ်ကနဲ့ဟောဒီလိုရတာစိတ်အငြိမ့်မှုမရှိရင်လောကပကသနဖက်ကများပြီးတော့ဥဒိစ္စတွေတိတ်များပြီးတော့အပူနေနဲ့တာနေကောအော်သွားတတ်တယ်အားရစရာအဘူဇာကောင်းမှုရဲ့လို့မဲမဲရရဘာမှရမလာပဲဖြစ်နေတတ်တယ်။ဒါကြောင့်တမာရီကိုပွားများကြ၊ဘုရားကုံတော်ပွားများခြင်း၊မေတ္တာပွားများခြင်း၊ထွက်လည်းဝန်လည်းကိုဆုဆိုင်ပြီးတမာရီရအောင်ပွားများခြင်း။ဒုမတပါ၊ဘယ်အာယုံမဲ့ယူယူပေါ့။အာယုံကိုဆူဆူဆိုက်ဆိုင်နဲ့စိတ်စွမ်းအားတွေတက်ပြလာအောင်စွမ်းအားပေါ်ပေါအောင်ပွားများခြင်းလို့စိတ်တည်ငြိမ်အောင်လုပ်တရားနာတာလည်းစိတ်တည်ငြိမ်အောင်လုပ်နေခြင်းပဲအလိုတခုလုပ်တဲ့အခါမှာရှိဥစွာတရားနာကြတယ်ဆိုလည်းဒီလိုရည်ရွယ်ခြင်းနဲ့နာကြတာပဲစိတ်တည်ငြိမ်အောင်လုပ်ကြစိတ်တည်ငြိမ်လို့ရှိရင်ယထာဘူတံပဇာနာတိအမာတိပဂတိအတိုင်းမြင်ရပါတယ်ဘေးရန်အရှိကိုလည်းဘေးရန်အရှိအတိုင်းမြင်ရတယ်တရားစွန်းအားအရှိကိုလည်းတရားစွန်းအားအရှိအတိုင်းအမာအတိုင်းမြင်ရတယ်ရှိတာတွေမြင်ရတယ်တဲ့အောင်တမာတိဆိုတာအရေးကြီးတယ်ခဏိကတမာတိလေးပဲဖြစ်ဖြစ်ပေါ့ကုသိုလ်တစ်ခုလုပ်ရင်သူဟာအရေးတကြီးလို့အပ်တယ်စိတ်ငြိမ်ပြီးတော့ငြိမ်အေးပြီးတော့နေမှာအလှူဟာလည်းပဲအရှင်ဟောတက်သွားတိလဆိုတာလည်းထို့အတူပဲပေါ့အင်းအားတွေတက်သွားဘာဝနာပွားများတယ်ဆိုတာတော့မပြောနဲ့ပေါ့တမာတိသိလို့အပ်တာပေါ့တမာတိဆိုတာသာသနာရဲ့ကျင့်စဉ်ဘ ਹੁ ချက်မှလို့ခေါ်တယ်သာသနာကျင့်စဉ်ရဲ့ဘ ਹੁ ချက်မှတိလရဲ့တမာရီရဲ့ပညာရဲ့လို့သုံးမျိုးရှိရမှာတမာရီကအလေကနေတယ်တမာရီဆိုတာစိတ်ကိုထားခြင်းနဲ့နေရာထားလို့ရအောင်ထားခြင်းသလိုထားလို့ရအောင်ထားခြင်းတလောက်ထားလို့ရအောင်လက်ကျင့်ပေးတဲ့စိတ်ဆွမ်းအားပေါ်ဈေးရဲ့အပူအခိုးငွေကိလေသာတံငွေတွေဖြင်းပြီးတော့သွားအောင်ဆေးကြောရတာဖြစ်တော့ကြောင့်တမထလို့လည်းခေါ်တယ်စိတ်ကိုကြီးချွတ်ဆေးကြောတဲ့အလုပ်ပါစေကိုကြီးချွတ်စေကြောတဲ့အလုပ်စိတ်တောင်းကြမှုကိုထိမ့်ချုပ်ထားနိုင်တော့လမ်းစဉ်လုပ်ငန်းလည်းဖြစ်တယ်စိတ်တောင်းကြမှုကိုထိမ့်ချုပ်ထားနိုင်ရင်ကိုနှုတ်တောင်းကြမှုဟာအလိုလိုထိမ့်မိတာဖြစ်တဲ့အတွက်ဒီလဟာအလိုလိုလုံသွားတယ်စိတ်တည်ငြိမ်လို့ရှိရင်ဉာဏ်ကြီးစီဖွင့်ရတာအလွန်လွယ်တဲ့အတွက်အမှားအတိုင်းသိဖို့လွယ်ကူသွားတာဖြစ်တဲ့ပညာသိက္ခာအတွက်ပါတခါတည်းလမ်းပွင့်သွားဒါကြောင့်တမာရီတခုဘ ਹੁ ချက်မှကကံလိုက်တာနဲ့တီလာရောအထက်ကပညာရောပိုင်သွားတယ်အဲ့လိုသိက္ခာ၃ပါးသိက္ခာ၃ပါးလမ်းကြောင်းအတိုင်းသွားမှဒါနဆိုတာဟာလည်းပဲအလွန်အလွန်အရှင်ဝတ်တဲ့ပြီးတော့ပညာဥစည်းအလူကြီးဆိုတာအဲ့လိုဖြစ်သွားတယ်စိတ်ကိုကြီးချွတ်စေကြောတာပါပဲတမာရီဆိုတာမိမိတို့နေ့စဉ်နေ့စဉ်သုံးစွဲနေတဲ့အဝတ်တို့ကံခွဲရောက်လို့စသည်ကြည့်ပေါ့သုံးပြီးတိုင်းသုံးပြီးတိုင်းရောရဖွဲရဆေးရကြောရတာပဲဆေးကြောပြန်တော့လည်းပဲရေလောင်းရုံနဲ့မရတော့ဆက်ပြားပါတိုက်ပေးရတယ်ဆက်ပြားတိုက်ပြန်တော့လည်းတခါတည်းရန်ကြတော့အညစ်အကြေးတွေကအမတန်ထူလွန်တော့ဆက်ပြားအနှုတ်နဲ့တိုက်လို့ကမရတဲဆက်ပြားတို့ဖွဲဆက်ပြားတို့လို့ဆက်ပြားကြံကိုပါတုံးလို့တိုက်ရတာမျိုးတွေရှိတယ်အညီအကြီးအင်အားကြီးမားရင်ကြီးမားတော့ဆက်ပြကြမ်းနဲ့တုံတိုက်ရတာမျိုးတွေလည်းရှိတယ်ရေများများတုံရတာမျိုးတွေရှိတယ်အဲ့ဒါမျိုးလို့ပေါ့မိမိတို့စိတ်ဆိုတာလည်းပဲနေတိုင်းတုံနေရတာဆိုတော့ရှင်းကြောနေရတာပဲဘုရားရှိခိုးတာတွေမေတ္တာပို့တာတွေတရားမှတ်တာတွေအာယုန်တိုင်းအာယုန်တိုင်းဝဆုဆက်ပြီးတော့မှအဲ့လိုလက်ကျင်ပေးတာတွေအဲ့ဒါတွေကဘာလို့တားလဲဆိုရင်စိတ်ကိုကြီးချွတ်ရှင်းကြောရှင်းဖွဲ့ပေးနေတာဘာလို့လျှော့ဖွဲ့ပေးနေရတာနေတိုင်းသုံးနေတာကိုအိမ်မှုကိစ္စဇူလတိစိတ်ပဲ300စီးပွားရေးကိစ္စပေါ်လာကြတော့ဒီစိတ်ကို300
ရောက်ကိစ္စရွာကိစ္စနိုင်ငံကိစ္စပေါ်လာပြန်တော့လေဒီစိတ်ကိုပဲ၃ရာကုသိုလ်ရေးကိစ္စလို့ပေါ်လာပြန်တော့လေဒီစိတ်ကိုပဲ၃ရာဒီစိတ်ကြီး၃နေရာအိတ်တက်မျက်စိခြံတာဒီစိတ်ကြီးပဲ၃နေရာ၃ပါးများတော့စိတ်ကလည်းကြီးကြီးကတ်လာတာပဲကြီးကတ်လာတော့လောဘဒေါသမောဟစတဲ့ကိလေသာကြီးကြီးကတ်လာတော့အဲ့ဒီကြီးကြီးကိုသမာဓိလုံငန်းခြင်းဖြင့်ကြီးကျွတ်စည်းကြောပြီးတော့မှလျှော့ဖွက်ပေးနေရတာအဲ့ဒါမှအမှန်တိုင်းသိပြီးစိတ်စင်ကြယ်ပြီးတော့အမှန်တိုင်းသိမဲ့ပညာတည်းလည်းပွားပြီးတော့အဲ့လိုလာမယ်အန္တရာယ်ကိုလည်းကြိုတန်းတွက်ဆရတဲ့ကြိုတင်းတွက်ဆရတဲ့ရှောင်တတ်တဲ့လောဘံဝင်းကိုလည်းအပြည့်အဝသုံးတတ်တဲ့ရလကိုလည်းပဲတိကနဲ့ရှင်းကနဲ့နေအောင်ရအောင်ယူတတ်တယ်ဒါကြောင့်တမာရီရှိဖို့လိုတယ်တဲ့ဌာနလုတဲ့အခါရှိဥစ္စာစိတ်တည်ငြိမ်အောင်လက်ကျင့်ပေးရပါတယ်စိတ်ဆုံးအားဖြင့်ထဲ့နိုင်ဖို့ကလည်းစိတ်တည်မြဲမှထဲ့လို့ရတယ်။တမာရီဆုံးအားဖြင့်ထဲ့လို့မပေးဘူးဆိုလို့ရှိရင်မိမိတို့စိတ်အစဉ်ခန္ဓာအစဉ်ကြီးရဘယ်လိုဖြစ်နေသလဲ။လမ်းဘေးကအမိုက်ပုံးကြီးလိုဖြစ်နေတယ်။လမ်းဘေးကအမိုက်ပုံးကြီးပေါ့။ဒါတကလည်းလမ်းဘေး။ရည်ရွယ်ချက်ကလည်းအမိုက်ထဲ့ဖို့ဆိုတော့တွေးတဲ့လူကတွေးတဲ့အမိုက်ထဲ့တာပဲ။စကူစုပ်တွေထဲ့သွားလိုက်၊ကွန်သွေးတွေထွေးသွားလိုက်၊တွေးတွေထွေးသွားလိုက်ကောင်းတာဆိုတခုမှမထက်သုံးလို့မဖြစ်တဲ့မကောင်းတာအကုန်ထဲ့တာပဲလမ်းမေးမှာထားတဲ့အမိုက်ပုံးဖြစ်နေတော့တွေ့တဲ့လူကတွေ့တဲ့အမိုက်ထဲ့တာအဲ့ဒါမျိုးလိုပါပဲမိမိတို့ရဲ့စိတ်အစဉ်နှလုံးအစဉ်ခန္ဓာအစဉ်ကြီးရလည်းပဲစိတ်အစဉ်တည်းမှာတမာရီစတဲ့အင်အားတွေထက်လို့မပေးဘူးဆိုရင်ယရဏသုံးမှာအင်အားတွေထက်လို့မပေးဘူးဆိုရင်တရားစွန်အားအင်အားတွေထက်သွန်းလို့မပေးဘူးဆိုလို့ရှိရင်ဤကန္နာအစဉ်စိတ်နှလုံးအစဉ်ထဲမှာလည်းပဲအမိုက်တွေထဲ့ထဲ့တာခံရတယ်လောဘကအမိုက်တွေထဲ့သွားလိုက်ဒေါသကအမိုက်တွေထဲ့သွားလိုက်မောဟကအမိုက်တွေထဲ့သွားလိုက်အိတ်တမေစီရမာနစတဲ့အမိုက်တွေထဲ့သွားလိုက်နဲ့စိတ်အစဉ်ဟာတကယ်အမိုက်တွေပြုတ်သိပ်ပြီးတော့ပြည့်ကျက်နေအမိုက်တွေပြုတ်သိပ်ပြည့်ကျက်နေတော့ဘာတွေပဲရှိရှိချမ်းလဲမချမ်းသာငြိမ်းလဲမငြိမ်းအေးဘယ်ကြီးအေးချမ်းသာမလဲအမိုက်တွေပြည်နေတာကိုဒါကြောင့်မိမိတို့ရလာတဲ့ဘဝကောင်းအမတန်အဘုဒ္ဓံလာတဲ့ဘဝကောင်းတော့အမိုက်ပုံးတော့အဖြစ်မခံနိုင်ဘူးလေယရဏခန္ဓာပဲဖြစ်အောင်လုပ်မယ်ယရဏတွေလိုသလိုထဲ့ဖို့ကလည်းစိတ်စင်ကြယ်ဖို့အရေးကြီးတယ်တမာရိဟာစိတ်တဝိတ္တိပါပဲစိတ်စင်ကြယ်မှတရားစွန်အားဟာလိုသလိုရှင်းကနေတည်ကလေးနဲ့အောင်ထဲ့တတ်ပါလေစိတ်မတည်ငြိမ်ရဲ့ခုနကဖို့တင်းတော့လူမျိုးလိုဖြစ်နေမယ်လောကပကလနာတွေများပြီးတော့ပြီးတာနေဖပ်ဖပ်မောရတဲ့ပစ္စည်းတာကုန်ပြီးတော့အရာမရောက်တဲ့ဖပ်ဖပ်မောတဲ့အလူမျိုးသားဖြစ်သွားမှာပေါ့ဒါကြောင့်စိတ်တည်ငြိမ်ဖို့အရေးကြီးတယ်လို့ဘုရားကသမာဓိတုတ်တံမှာညွှန်ပြထားခြင်းပါစိတ်တည်ငြိမ်အောင်လုပ်ရတယ်ဘာဖြစ်လို့စိတ်တည်ငြိမ်အောင်လုပ်ရတာလဲပညာတွေပေါ်လာအောင်ပညာဥစည်းမှကုသိုလ်ကြီးဖြစ်မယ်ပညာဥစည်းမှအလူကြီးဖြစ်မယ်အဲဒါကြောင့်ပညာဥစည်းနိုင်ဖို့တမာရီရအောင်လုပ်ပါစိတ်တည်ငြိမ်အောင်လက်ကျင့်ပါအဲ့လိုညပြရခြင်းပါလောကမှာမှန်များမှန်တာကလည်းမကောင်းဘုံနေအညီအကျေးတွေကလည်းပေချာလို့နေမယ်ဆိုရင်အဲ့ဒီမှန်တဲ့မှာလူရဲ့အရေးကိုကြည့်စမ်းကြည့်ပါတက်ပြက်သာသာအရေးထင်းမလာပါဘူးအဲ့ဒါမျိုးလိုပဲစိတ်အစဉ်ကလည်းပြည့်စုံကလွတ်ထားမယ်ဆိုရင်စေရအပူအခိုးအငွေကိလေသာတံငွေတွေလွန်ပြီးတော့မှအဲ့လိုအပူအခိုးအငွေတွေလွန်လို့နေမယ်ဆိုရင်ညစ်ထိတ်ပေးချံပြီးတော့နေမယ်ဆိုရင်ရှိတာတွေပါမမမြင်ရ၊ကံအရှိကိုလည်းမမြင်ရ၊ခန္ဓာအရှိကိုလည်းပါမမမြင်ရ၊ယုံနာတဘောတွေကိုလည်းပါမမမြင်ရတဲ့ရှိရတာနဲ့မြင်ကိုမမြင်ရတာလောကမှာမှန်တာကလည်းကောင်းမယ်ဆိုရင်ယူရည်ညီကြည့်ရည်ကင်းစင်ပြီးတော့တန်လဲတန်ရှင်းမယ်ဆိုရင်မျက်နှာရည်ကိုကြည့်လိုက်တဲ့အခါမှာပြက်ပြက်သားသားအရိပ်ထင်လာတဲ့အဲ့ဒါမျိုးလိုပေါ့စိတ်အစဉ်မစိတ်ရဲ့အပူအခိုးအငွေကိလေသာတံငွေတွေကင်းပြီးတော့မှစင်ကြယ်တန်ရှင်းနေတဲ့အခါမှာကံအရှိရှင်းကနဲ့ကြည့်လို့ရတဲ့ဒါနဒီလိုလုံးမအကျိုးဒီလိုပေါ်မယ်ဒီလိုအကျိုးပေါ်စေခြင်းရင်ဒီကဒီလိုလုံးမဖြစ်မယ်ဒါမျိုးတွေပေါ့ခန္ဓာအရှိအမှန်တမ်းမြင်အောင်ကြည့်လို့ရတယ်ယုံနာအရှိအမှန်တမ်းမြင်အောင်ကြည့်လို့ရတယ်ဒါကြောင့်စိတ်စင်ကြယ်မှုဆိုတာပညာတို့ကြောင့်ပညာပေါ်ပေါက်ကြောင့်ပါမန်တမ်းမစင်မကြည်လဲမထင်အရေးမှမန်ဟာအသားကလည်းမကောက်စင်ကလည်းမစင်ကြယ်အရေးမထင်သလိုပဲတဲ့စိတ်မကြည်လဲမတန့်စင်အမြင်မရှင်းပါစိတ်မကြည်လည်းရင်မတန့်စင်ရင်အမြင်မရှင်းဘူးခုနဥဖို့တိန်တို့အလူလိုဖြစ်မှာပဲစိတ်မစင်ကြတော့
ကုသိုလ်ကိုကုသိုလ်နဲ့တူအောင်လုပ်မှမလုပ်တတ်ကုသိုလ်နဲ့တူအောင်ရလဲမရပစ္စည်းတွေကုန်တာပဲရှိတယ်ကုန်တော့အင်းအားအပြည့်နဲ့မရဘူးစိတ်မကြည်လင်မတန့်စင်အမြင်မရှင်းပါမှန်သားကြည်လင်အရေးတဲအမြင်ပြတ်သားပါမှန်သားကလည်းကောင်းအညီအကျေးမျိုးရေးကလည်းကင်းစင်ပြီးတော့တန့်ရှင်းနေမယ်ဆိုရင်အရေးပြတ်ပြတ်သားသားတင်တယ်လို့ပဲစိတ်တည်ငြိမ်ပြီးအမှန်တည်းအရှိအတိုင်းသာစိတ်တည်ငြိမ်လာတဲ့အခါကာလမှာလည်းပဲအမှန်အတိုင်းတည်လို့ရတဲ့ရတဲ့တဲ့ကောင်းမှုစွမ်းအားတွေတည်ကနေရှင်းကနေပြက်ကနေနေအောင်အဲ့လိုယူတတ်တယ်။ဒါကြောင့်အဲ့လိုနားလည်ပြီးတော့မှတရားပွဲတွေကျင်ပါပြီးတော့လုပ်ရတယ်။စိတ်တည်ငြိမ်အောင်စသည်ဖြင့်ဝမ်းမြောက်အောင်ရှင်လန်းအောင်အတက်အောင်စသည်ဖြင့်အဲ့လိုလုပ်နေကြတာပါ။အဲ့ဒါလေးလိုက်ဆိုကြပေါ့မန္တမစင်မကြည်လင်မတင်အရေးမှာစိတ်မကြည်လင်မတန့်စင်အမြင်မရှင်းပါမန္တကြည်လင်အရေးတဲ့အမြင်ပြတ်သားပါစိတ်တည်ငြိမ်ပြီးအမှန်တည်အရှိအတိုင်းသာမန္တမစင်မကြည်လင်မတင်အရေးမှာစိတ်မကြည်လင်မတန့်စင်အမြင်မရှင်းပါမန္တကြည်လင်အရေးခင်အမြင်ပြတ်သားပါစိတ်တည်ငြိမ်ပြီးအမှန်သိအရှိအတိုင်းသာဒါကြောင့်ပညာပေါ်အောင်လို့သမာဓိရအောင်လုပ်ပါတဲ့ယခုလိုအလူကြီးတခုလုပ်တော်တဲ့လုပ်တဲ့အခါမှာလည်းပဲပညာဥစည်းနိုင်အောင်လို့စိတ်တည်ငြိမ်အေးချမ်းအောင်လက်ကျင့်ပါအဲ့လိုမျိုးဆိုဘုရားကညွှန်ပြတာပါပညာသာကတဥပနိတယပစ္စယနာပစ္စယောပညာဟိုတွေ့တည်တွေ့ကင်းစင်ဝေရအတွေ့မှန်ကန်အတိညာန်ဆိုတဲ့ပညာတရားဒီသာကတ္တလူတန်းပေကံစွန်ကျေပါလေဆိုတဲ့ဒါနတရားအားဥပနိတယပစ္စယေနပကတုဥပနိတယပစ္စယတတ္တိတုဖြင့်ပစ္စယဥပကာရကိုဖြစ်ပေါ်တည်တန့်အောင်ထောက်ပံသောအဖြင့်ကျေးဇူးပြုတတ်သည်ဟောဒီကောင်းစွာမတွေ့ဖြစ်ပါပေတရီပညာကဒါနအားကျေးဇူးပြုပုံကိုမြတ်စွာဘုရားပဋ္ဌာန်းပါဠိတော်မှာဟောထားတဲ့ဒေသနာစကားလေးတရက်ပါပညာဒီဒါနအားကျေးဇူးပြုတယ်ဒါနကြီးကျယ်သွားအောင်လို့ပညာကကျေးဇူးပြုတယ်ယခုတရားတော်မှတွေလှုပ်တဲ့ဒါနကကုသိုလ်ရယုံလေးတတ်တတ်လှုပ်တဲ့ဒါနမှမဟုတ်ပဲသာသနာအတွက်ပါအများကြီးကျေးဇူးပြုသွားအောင်လို့လှုပ်တဲ့သာသနာပြုဒါနကြီးပါဖြစ်တယ်သာသနာပြုဒါနကြီးပါဖြစ်တယ်ဆိုတော့ပညာဥစည်းမှုကလည်းပဲအဆင့်မြင့်တဲ့ပညာပဲဖြစ်ရမယ်ပေါ့ပညာပါတယ်ရှင်မကျက်ကောင်းတဲ့လမ်းကြောင်းရှင်းတယ်လုံငန်းမှာလောကပဂဒနာမဖက်ဓမ္မပဂဒနာတတ်တယ် ਨੇ သတ္တရရကလေးအဲ့လိုလုပ်တယ်အဲ့လိုလုပ်တဲ့အတွက်ကြောင့်လို့ဒါနဟာအမတမအရှင်ဝါကြီးတဲ့ဒါနဒါနဆိုတော့လည်းပဲသီလတပါးဤပညာလမ်းကြောင်းကပါနေတော့အလုံးဒါနသီလဘာဝနာဟာအစုံရသွားတာပါပဲဒီလိုဆိုတော့ပညာဒီဒါနအကျေစုပြုတယ်ဆိုရင်ဒါနဆိုတာကဘယ်လိုသဘောလဲမိမိဥစ္စာသူဟာဖြစ်လို့မေတ္တာပို၍ကြည်ညိုလေးစားပေးစွန်ညာထူးခြားမြတ်တာနာဒါနရဲ့သဘောလေးဒါနဆိုတာကိုယ်ပစ္စည်းကိုသူများပစ္စည်းဖြစ်သွားစေခြင်းတဲ့ကိလေသာမကင်းသေးတဲ့ပုထုဇဉ်တည်းရဲ့သဘာဝအများအပြားဖြစ်တတ်တာကသူများပစ္စည်းကိုကိုယ်ဟာသာဖြစ်စေခြင်းလားကိုယ်ပစ္စည်းကိုတော့သူဟာမဖြစ်စေခြင်းယခုဒါနသောအအပေါ်မှာတည်မြင်ယုံကြည်ကြတဲ့ပုဂ္ဂိုလ်များကတော့မေတ္တာအားကောင်းကြတဲ့ပုဂ္ဂိုလ်များကတော့ကိုယ်ပစ္စည်းသူများဟာဖြစ်သွားစေခြင်းနဲ့တဲ့ကိုယ်ခက်ရှာထားရတာလေးကိုသူများသုံးသွားစေခြင်းနဲ့မိမိစင်စင်ကြဲကြဲမွန်မွန်မြန်မြန်နဲ့ရှာဖွေစုစောင့်မိတော်တာတဲ့ပစ္စည်းကိုသူများသုံးသွားစေခြင်းနဲ့ဘာကြောင့်လဲမေတ္တာပူပြီးတဲ့မေတ္တာတရားအားကြီးတဲ့
မိမိဥစ္စာတူဟာဖြစ်လို့မေတ္တာပို့ရဲ့ကြီးညိုလေးစားအလူကံပုဂ္ဂိုလ်ရဲ့သီလသမာဓိပညာအင်အားကိုလည်းအမတန်မှကြီးညိုလေယုံကြည်တယ်လေးစားတယ်ကောင်းမှုတည်ဟုသောမျိုးစည်ရဲ့စိတ်ပြုကျဲချရာလည်းအမြေကောင်းသဘောအဲ့လိုအင်အားကြီးတဲ့သဘောကိုလည်းအလောအလောမှယုံကြည်တယ်ဒါကြောင့်စွန့်ရဲတာပေါ့စိတ်ပြုရဲ့သမာကြည့်ပေါ့စိတ်ပြုရဲ့သမာတွေဆိုကြပါစို့စပါးတရင်ကဲပြီးစဉ်းစားစားလိုက်ရကောင်းမလားရောင်းလိုက်ရကောင်းမလားစိုက်ပြိုးလိုက်ရကောင်းမလားစားလိုက်လက္ခဏာကုံမှာရောင်းလိုက်လက္ခဏာကုံမှာစိုက်ပြိုးလိုက်မယ်ဆိုရင်မျိုးစည်တိုင်းမျိုးစည်တိုင်းအပင်ပေါက်ကြလိမ့်မယ်အပင်တိုင်းအပင်တိုင်းအတိုးနဲ့ပြန်တီးကြလိမ့်မယ်လို့နားလည်လာတော့ငါစိုက်ပြိုးမယ်လို့အဲ့လိုဖြစ်လာတယ်ပေါ့စိုက်ပြိုးလို့လည်းပဲရေတဲ့မြေတဲ့ကိုမျိုးစည်တွေသွန်ချလိုက်ရတာပဲတစုံတစ်ယောက်ကလာပြောရင်ခင်ဗျာအပင်နဲ့အတိုးနဲ့ပြန်တိမှအတိုးနဲ့ပြန်ရမှတရင်ဆိုင်ပင်နဲ့တင်းပေါင်းများစွာပြန်ရမှလို့သူကပြုံးပြုံးကြီးပြန်ပြောမှယုံကြည်ချက်ရှိတာကိုမျိုးစည်တွေကိုယုံတဲ့သူလဲကောင်းကြီးကောင်းရာကောင်းကိုယုံတဲ့အပင်ပေါက်နိုင်စွန့်ရှိတဲ့မြေဩဇာတွေမြေတွေရေတွေစတဲ့ကိုယုံတဲ့မျိုးစည်ကလည်းအောင်းတော့ယုံတယ်ဒါကြောင့်ရဲရဲသူကပြောရတာပေါ့တရင်ဆိုင်ပင်နဲ့တင်းပေါင်းများစွာပြန်ရမှလို့ယုံတယ်ဒါယောင်မိမိဥစ္စာသူဟာဖြစ်လို့မေတ္တာပို့၍ကြည်ညိုလေးစားပေးစွန်ညာဒုချာမြတ်တာနာဘေလူစရာကိုဥစ္စာဝဲတွေ့တဏိကကင်အောင်ဖြဲလေးရှင်အောင်ဖြဲမြင့်တဲ့မြတ်တာနာအလူတကူလုတ်တယ်ဆိုတာတကယ်တော့မလွယ်ပါဘူးတဲ့ဣဇ္ဇတသန္နမလောဘနဲ့မစ္စေရဆိုတဲ့တရားကိုဖယ်ရှားပေးနိုင်မှဒါနတကူရဲ့လို့အောင်အောင်မြင့်မြင့်နဲ့ပေါ်ပေါက်လာတာလောဘကိုနိုင်တော့နိုင်တော့ဒါနဖြစ်တယ်လောဘကသွန်မှုလာမယ်ဆိုရင်ဒါနအရှုံးပေးရသမြဲပဲမိစ္ဆရာတရားကိုအနံ့ယူနံတော့ဒါနရလို့အောင်မြင်တယ်မိစ္ဆရာလွန်ပြီးတော့လာတဲ့အခါဒါနအရှုံးပေးရတယ်ယခုလကတော့မှဒီပြောပြောရှင်ရှင်ဒါနလုံရဲတဲ့ဆိုကလေးကဩပြောရှင်ရှင်ဒါနလုံရဲတဲ့ဆိုကလေးကဩသူတို့လောဘနဲ့မိစ္ဆရာနိုင်အောင်တော်လှန်ပြုတ်ခွင်းပြီးတော့ရှင်းနိုင်ကြတာပဲဆိုတာလုပ်ငန်းကိုမြင်တာနဲ့တရားသဘောဆိုတာအဲ့လိုအဖြစ်ထွက်လာတာပဲဒီလူစရာကိုဥစ္စာဝဲတွေ့တာညီကကင်အောင်ဖြဲလေးရှင်အောင်ဖြဲမြင့်တဲ့မြတ်တာနာတွေ့တာမူကင်အမြင်ရှင်းချက်ချင်းစိတ်ကြည်ရာဒါနဆွမ်းအားလေးပေါ်ပြတယ်တွေ့တာမူကင်တဲ့ခုနကစိုက်ပြိုးရဲ့သမားကြီးပေါ့စဘာတရင်ကိုကဲပြီးတော့မှရေတဲ့မြေတဲ့ကိုဆွန့်လိုက်တော့တွေ့တာမှုမရှိဘူးစာမယ်ရောက်မယ်ဆိုတော့တွေ့တာမှုမပါဘဲနဲ့ရဲရဲကြီးဆွန့်လိုက်တာရဲရဲဆွန့်ရဲတာပေါ့အတိုးနဲ့ပြန်လာပါမြင်သားလို့ပေါ့အဲ့ဒီကံမဲလောဘကိုပယ်တတ်နိုင်လို့လောဘဆိုတော့တွေ့တာမှုကိုဖယ်ရှားနိုင်လို့ဒါနတွေကိုအောင်မြင်လာတဲ့ဆိုတော့တွေ့တာမှုကင်းအမြင်ရှင်းချက်ချင်းစိတ်ကြည်ရာတွေ့တာမှုကင်းသွားတာနဲ့တတ္တာတို့မေတ္တာတို့ပညာတို့စတဲ့တရားတွေဟာနေရာမှန်ရောက်ပြီးတော့မှစိတ်တည်ကြည်ပြီးတော့အမြင်ကိုရှင်းလာတယ်။ငါအများကြီးပြန်ရမှာဒီလိုလဲအမြင်ရှင်းလာတော့ဩငါစိတ်ကောင်းတစ်ခုထားလိုက်တော့တပ္ပတအချမ်းသာသွားလိုက်တာအများကြီးပါလားအဖို့တန်လိုက်တာလို့ဝန်တာစရာကြီးနူးစရာတွေလည်းပေါ်လာတယ်ဒါကကိုအယတာတစ်ခုပဲတွေ့တာမူခင်အမြင်ရှင်းချက်ချင်းစိတ်ကြည်ရသောဘာတကုဥစ္စာတို့ကောင်းယောအနန္တာအကျိုးကိုကြည်လိုက်ပြန်တော့လေပညာဥစည်းမှုအကောင်ရင်အကောင်တော့အလုံးမှအစွန်တက်တယ်တဲ့ဘဝတကုဥစ္စာတို့ကောင်းယောအနန္တာဒါနလုပ်ပေမဲ့ဒါနတကုတည်းလုပ်တာမဟုတ်ပဲတမာရီပါတယ်ဆိုတော့တမာရီဒီသီလကိုပါဖော်ထုတ်နိုင်တယ်ပညာကိုပါဖော်ထုတ်နိုင်တယ်အဲ့ဒါကြောင့်သီလသမာဓိပညာသိက္ခာသုံးပါးပါတယ်သိက္ခာသုံးပါးပါနေတဲ့အတွက်ကြောင့်မလို့ဘဝကောင်းရဖို့လဲသူကအကုန်လုံးအာမခံတာဝန်ယူရဲ့ဘဝတန်တရားတစ်ချောင်းနိဗ္ဗာန်ကိုဥတည်လို့သွားတဲ့အခါကာလမှာလဲစာဝင်နေရေးစိတ်သာချဘယ်တော့မှနောက်ဆက်မတင်ရဘူးသူအကုန်လုံးတာဝန်ယူတယ်စိတ်ပြိုးရေးကအမတန်နေကြနေလို့စိတ်ပြိုးရေးလုံငန်းအမတအခွက်ရှိနေတာဖြစ်တဲ့အတွက်စီးပွားဥစ္စာတို့လည်းဒီပါမှပူဇော်မလို့နိဗ္ဗာန်ကူတာတောင်ဒါနပါသူနဲ့မပါသူကွာတာပဲ
ဒါနအင်အားနဲ့တူမြနိဗ္ဗာန်ကူးရတာတော့မှမဲ့ဖို့ရတာတော့ချွတ်ချွတ်တက်တက်ပင်ပန်ပန်ပန်ကျင်းရကြံရအားထုတ်ရတဲ့အပိုင်မှာဟောအမလုံးလောက်ဒီဟာမလုံးလောက်အဲ့ဒါမျိုးတွေနဲ့နိဗ္ဗာန်ကူးရတယ်အများကြီးရှိတယ်ဒါနပါတူကြပြန်တော့လေဘာမှမပူရပဲနေရသွားသွားသူ့အတွက်ဆင်းတဲ့ကြီးပဲပါပဲလှုပ်လှုပ်အကုန်အစင်ပြေတာကြီးပဲဒါနပါတူနဲ့မပါတူနိဗ္ဗာန်ကူးရင်တော့ကြွားခြင်းနဲ့ကြွားတယ်ဒါကြောင့်ဒါနဆိုတာအရေးကြီးတယ်။ပညာလည်းကျေးဇူးပြုတာပဲ။သီလကိုလည်းကျေးဇူးပြုတာပါပဲ။မလောက်လို့ခိုးရတယ်ဆိုတာမျိုးတွေပေါ့မလောက်လို့တတ်ရတယ်ဆိုတာမျိုးတွေပေါ့ဒါနကဘာလို့ကိုလောက်နေတာပဲဘာခိုးဖို့လိုတော့လဲဘာလို့တတ်ဖို့လိုတော့လဲကိုမှအကုန်ပြည့်စုံဘာလို့လိန်စရာလိုတော့လဲဒါနတခုပိုင်းနေတယ်ဆိုတော့လဲဇီဝကြီးကအားလုံးအစဉ်ပြေနေရကိုဘာမှမကောင်းတာလေးလောက်စရာလည်းကြောင်းမရှိတော့သူ့ရဲ့သွားရမယ့်ခရီးဟာလဲဖြောင့်တန်းပြီးတော့အဲ့လိုသွားတယ်ဘဝတကုဥစ္စာတုကောင်ကျိုးအနန္တလူစရာရှိအကျိုးတည်ယုံပြီးမြတ်တာနာလူစရာလည်းရှိလို့ဇောအအပေါ်မှာအလွန်အလွတ်ယုံကြည်တဝဲနဲ့အမြင်ရှင်းလို့နေတဲ့ပညာနဲ့တကယ်တဝဲယုံကြည်တဲ့တရားတရားလည်းရှိလို့အဲ့ဒါမှဒါနတကုအောင်မြင်တယ်တဲ့အနာတကုအောင်မြင်မြင်ဖြစ်ဖို့ဆိုတာဟောလို့ဇောအရိပါမဖြစ်တဲ့အထူးအဖြစ်ပညာဥစည်းမှအလူကြီးရဲ့လို့အောင်မြင်မြင်နဲ့ပြုလုပ်နိုင်ရတာဒါကြောင့်အခုပညာဥစည်းတဲ့အလူကြီးသာသနာအတွက်ပါအများကြီးကျေးဇူးပြုတဲ့သာသနာပြုရကောင်းမှုကြီးပါရအောင်လို့ဝန်တာအာရညီညီညာညာပေါင်းစုပြီးတော့အဲ့လိုဆောင်ရွက်နေကြတာပါပညာရာပရိသုတ်စရိပညာရာဟိုတွေးတီတွေးကင်စင်ဝေရတွေးမကန်အတိညာဆိုတဲ့ပညာတရားဖြင့်ပရိသုတ်စတိအပုအခိုးအငွေအရှုပ်စင်ရဲ့ခသိန်းတို့မှလွန်ငိမ့်စင်ကြရပါပြီတရီပညာပါမအလုတ်စင်ကြတယ်ပညာကလည်းတမာရီရှိမှခိုင်ကန့်တော့ပညာပေါ်တာပါစင့်မှန်တော့ပညာကတမာရီရှိမှပေါ်တယ်တမာရီရှိရင်စီပွားရေးလုပ်ရတယ်လည်းကောင်းပညာသင်ရတယ်လည်းကောင်းစာကျင်ရတယ်လည်းကောင်းပါပဲလို့လို့ရှင်းကနေတိကနေပဲနေရာတိုင်းရတာလည်းအမတန်ကောင်းကုသိုလ်လုပ်တဲ့ခါဆိုတော့ပို့ကောင်းတာပို့အစဉ်ပြေတာပေါ့ဒါကြောင့်သမာဓိအကောင်းလာရင်ပညာလည်းပဲရတာမလို့ပညာများပါလာပြီဆိုရင်တော့အလူလို့ရတာကိုစင်ကြယ်ပါလေဆေးရပူအခိုးအငွေကိလေသာတန်းငွေရကင်းသွားရှင်းပြနိုင်တယ်ကိလေသာဒီကုသိုလ်ရနှောင့်ရှက်ပဲခုနဥပုဒ်တင်အလူလို့တာမျိုးဆိုရင်အလူကြတဲ့မှာကိလေသာနှဲမှမနေပဲအများကြီးထည့်ထားတာဒီကိလေသာတွေကနှုတ်သွားလိုက်တဲ့အတွက်ကြောင့်ကုသိုလ်ဟာအများကြီးလျှော့သွားလိုက်တာအာနာပါနာလေးလောက်ပဲကျန်တော့တယ်။ဩသိမ်ပေါင်းများစွာလူထားတာမလို့နည်းနည်းတော့သူ့ပေးလိုက်ပါဦးမယ်လို့အာနာပါနာပေးတဲ့လောက်ပဲကျန်တော့တယ်။ပညာဥစည်းမှုကမပါစိတ်ကြည်ညိမှုကမရှိတဲ့အတွက်အလူဟာအလူလို့သာပြောရတယ်။ဘာမှမမေ့ရရအကူစရာမပါဘူး။ဒါကြောင့်ပညာရှိမှစင်ကြယ်တန်ရှင်းသောအာဟုဇရာကောင်းတဲ့ဒါနတစ်ခုရလို့ရနိုင်တယ်။ဒီလိုစဉ်ပညာဥသိတဲ့အလူကြီးဖြစ်အောင်ပဲလုပ်မလဲဆိုတော့နိဗ္ဗာန်ရည်မှန်းဉာဏ်ပြထားရှင်လန်းတကြွစေ။သာသနာရင်းကုသိုလ်နိဗ္ဗာန်ရည်မှားရမှာပေါ့။ဩဓာရီနာဓာရီတိရာရီပူရာရီဆွေဓာရီငိုဓာရီကြွေးဓာရီဆိုတဲ့ဆင်းရဲဒုက္ခတွေဘလူကလိုချင်လို့လဲ။ဘလူမှမလိုချင်မလို့ခြင်းပေးမဲ့ခန္ဓာရှိတော့ကလွတ်မာတဲ့လားမလို့ဘူးပေါ့ဘောခန္ဓာလောက်သာခတ်တင်လို့ခြင်းနဲ့အသင်ခတတဲ့နိဗ္ဗာန်မြတ်ကိုရမှတာလေကြောက်တဲ့ဥစ္စာတွေလွတ်ကြလိမ့်မယ်အဲ့လိုဆိုတော့ဉာဏ်ဥစည်းပြီးတော့ကုသိုလ်လုပ်ကြတဲ့အခါမှာဤကောင်းမှုကြောင့်ဘောခန္ဓာလောက်သာခတ်တင်လို့ခြင်းနဲ့နိဗ္ဗာန်ကိုမြင်မောပြုရပါလို့ဤမြင်မောပြုပါရစေလို့နိဗ္ဗာန်ရည်မှန်းချက်ပါမှပညာဥစည်းတဲ့အလူကြီးဖြစ်မယ်နိဗ္ဗာန်ရည်မှန်းချက်ပါဖို့ကလည်းဉာဏ်ပါမှရည်မှန်းချက်ထားမှာပေါ့ဉာဏ်မပါရင်နိဗ္ဗာန်ရည်မှန်းလဲပါဇက်ကဆိုတာပဲရှိမှာပဲလေကလေးလေးနဲ့ရှိမှာမဟုတ်ပါဘူးပညာမပါဘဲနဲ့နိဗ္ဗာန်တောင်းရင်တော့မသေးသေးဆိုတောင်းတယ်လို့ဖြစ်လိမ့်မယ်မသေးသေးဆိုတာမျိုးသမီးတယောက်ရှိတယ်သူကနာမည်ကတော့မသေးသေးလို့ဆိုရတယ်ဆုတောင်းပုံကတဲကြီးချင်းနာမည်ကတော့မသေးသေးဆုတောင်းတာကအမတန်ကြီးကြီးချေချေဆုတောင်းတတ်တယ်သူပဲလို့တောင်းလေခရဆုံးကတဲ့ခါပဲဖြည်းဖြည်းရေကတဲ့ခါပဲဖြည်းဖြည်းပန်းကတဲ့ခါပဲဖြည်းဖြည်းဘယ်လိုအလူပဲလှုပ်လို့ဘယ်လိုကုသိုလ်ပဲလှုပ်လို့တောင်းတာကဘုရားကြောင့်တပည့်တော်မှာ
ဆင်းရဲခတ်တင်လွန်ခြင်းရာနိဗ္ဗာန်ချမ်းသာတရားတော်များကိုလွယ်လွယ်ကူကူနဲ့လင်းလင်းမြန်းမြန်းနဲ့မြတ်မောပြုရပါလို့ဤဖုရားတဲ့လင်းမြန်းစောစွာမြတ်မောပြုရပါလို့ဤဖုရားသူတောက်နေပြီးတော့မှလည်းနိဗ္ဗာန်မရခင်မှလည်းပဲဘုရားတရားရှင်းလဲတဲ့အခါကာလမှာကောင်းတာတွေမှန်တယ်မြတ်တပည့်တော်မှာအကုန်ဖြစ်ပါရစီဖုရားကောင်းတာလည်းအကုန်လိုချင်သေးတာသူကကောင်းလာတဲ့မှန်တယ်မြတ်တပည့်တော်မှာအကုန်လုံးဖြစ်ပါရစီဖုရားနိဗ္ဗာန်ကိုဆောလျင်မကြလွယ်ကူစွာနေရရရောက်ရမြင်ပေါ့ပြုရပါလို့ဤဖုရားနိဗ္ဗာန်မှပြန်ခဲ့တည်ရှိတော်သူတောင်းလိုက်ပုံလေးမတေးတေးစုတောင်းတာနိဗ္ဗာန်မှပြန်ခဲ့တည်ရှိတော်လူချမ်းသာနတ်ချမ်းသာတွေကိုဆက်ပြီးတော့မှပြောပြောကြီးပြည်ပြည်စုံစုံနဲ့ခံစားပါရစေဖရာတဲ့ပညာမှမပါပဲတောင်းလိုက်တဲ့ဆုများနိဗ္ဗာန်တောင်းတာကအာနာပါနာသွားတောင်းတာကိုတကယ်လိုချင်လို့မှမဟုတ်ပဲပညာမပါတော့လိုလည်းမလိုချင်ဘူးလေနိဗ္ဗာန်ကိုဆောလင်မကြလွယ်ကူစွာနဲ့မြင်မောက်ပြုရပါလို့ဤနိဗ္ဗာန်မှာပြန်ခဲ့တည်ရှိတော့သူကနိဗ္ဗာန်ကပြန်ကျင်သေးတာနိဗ္ဗာန်ကိုနေခြင်းမြန်လောက်ပဲသွားကျင်တာအာနာပါနာသွားကျင်တာကိုအာနာပါနာတာသူကဝိจิตတန်းကြီးတောင်းတာနိဗ္ဗာန်ကိုနေခြင်းပြန်လောက်နေခြင်းပြန်လေလောက်သာသွားပြီးတော့ဩနာတိမှုဆင်းရဲရဲ့တရားလူစည်းစည်းနတ်စည်းစည်းချမ်းသာတွေချမ်းသာအတုတွေကိုသူပြန်လိုချင်သေးတယ်တဲ့ပြန်ပြီးငိုပရစေအောင်နဲ့ပြန်ပြီးအိုပရစေအောင်နဲ့ပြန်ပြီးနာပရစေအောင်နဲ့ပြန်ပြီးသေပရစေအောင်တရားတဘောပဇက်ကတာတိုင်းရင်မပြောတာတရားတဘောကဒီတိုင်းရောက်တာဗျတပည့်တော်မှာအိုလိုလဲအာမရသေးပါဘူးဗျာတပည့်တော်မှာနားလိုလဲအာမရသေးပါဘူးဗျာတပည့်တော်မှာဒေလိုလဲအာမရသေးပါဘူးဗျာတပည့်တော်မှာငိုရတာလဲအာမရသေးပါဘူးဗျာဒါကြောင့်တပည့်တော်မှာဥဇံမရစီဥနာဇံမရစီဩဒေဇံမရစီဩငိုဇံမရစီဩလို့တောင်းတာနဲ့ဘာထူးတော်တဲ့ညာမပါရင်ဒီတိုင်းပဲသွားမှာပဲဒါကြောင့်ညာမပါရင်နိဗ္ဗာန်ဆုတောင်းရင်မသေးသေးဆုတောင်းတယ်လို့ပဲနေချင်းပြန်လောက်ပဲတောင်းချင်မှာပဲစည်းစင်ချမ်းသာနောက်တဏှာဆွဲတဲ့နောက်ပဲလောကီစည်းစင်ချမ်းသာတော့ပဲပါသွားမှာပဲ။ဒါကြောင့်နိဗ္ဗာန်ရည်မှန်းဉာဏ်ပြတ်ထန်းရှင်လန်းတက်ကြွစေ။ကုသိုလ်လုပ်တဲ့အခါမှာပဲကုသိုလ်ပဲလုပ်လို့ဒီလိုဒါနကုသိုလ်ကောင်းမှုကိုလုပ်တာပဲလုပ်ဖြစ်ဖြစ်ပေါ့။နိဗ္ဗာန်ကိုရည်မှန်းချက်ပါရမယ်ဉာဏ်ပြတ်ထန်းမှုပါရမယ်။အတိဉာဏ်ပါမှရှင်းရှင်းလင်းလင်းတိတိကျကျလုပ်တတ်မယ်။ရည်မှန်းချက်ဆိုတာတိတိကျကျထားတတ်မယ်။လမ်းကြောင်းရှင်းရှင်းလေးပေါ်တာ။လုံမှန်းမှလည်းလောကပဂဒနာကိုနည်းနည်းလေးမှအယောမခံဘူးဓမ္မပဂဒနာတသက်နဲ့ဂုံတမြလက်ထက်ကလွတ်လိုက်လွတ်လိုက်ရတာညာအင်အားအပြည့်နဲ့ပေါ်အောင်ဟောလို့လည်းလောက်တယ်စဉ်းစားနိုင်ချင်းချင်းချင်းချိန်တွယ်မှုလည်းပါတယ်ပေါ့ပညာမပါလို့ရှိရင်အဝိဇ္ဇာဇေယောင်သမားကအလွန်လိမ်နာပဲကုထုရှင်အများစုကလည်းဈေးပေါ်ပေါ်မှလိုချင်တယ်အလွယ်မှကြိုက်တယ်အလွယ်ကြိုက်သူနဲ့အဝိဇ္ဇာကလည်းတဲကြိုက်တာပဲအဝိဇ္ဇာကလိမ့်နေဟောတာကဒါနပါပြလို့သူကပြောပြမယ်တကယ်ကြတော့ခုနဥပိုးတင်အလိုလိုသလိုပဲဒါနလည်းစီလည်းစီဖို့အတူကြီးဖြစ်နေတယ်ကုသိုလ်ရလို့ဆိုပေမဲ့ကုသိုလ်နာမည်သာရှိတယ်အတူကြီးတွေဖြစ်နေတယ်ဒါမျိုးတွေပေါ့ပညာကတည်တည်ချာချာချိန်တွယ်ကြည့်တယ်ဒါနပြည့်ရလားသီလပြည့်ရလားကိုကျင့်တော့ပြလုံနိုင်ရလားသူများတွေသိဖို့ဆိုတာတည်းငါသိဖို့အရေးကြီးတယ်လေသူများတွေဝမ်းသာဖို့တည်းငါဝမ်းသာဖို့အရေးကြီးတယ်လေသူများတွေကျင့်တတ်သွားဖို့တည်းငါကျင့်တတ်ဖို့အရေးကြီးတယ်လေငါကုသိုလ်ငါဘယ်လောက်ကျင့်တတ်တယ်လဲကိုယ့်ဟာကိုယ်တို့မေးရမှာခုနဥပုဒ်တင်အပြောအပါရထက်တယ်လို့ပေါ့ဇတ်ဒီအငိမ့်လေးရုပ်ရှင်လေးတပုံတကောင်ထက်သူများတွေတော့ချီးမွမ်းမှာပေါ့ဟာဥပုဒ်တင်ကြီးတော်လိုက်တာအလူကြီးကျက်လိုက်တာပြောစရာတွေအများကြီးတက်လိုက်တာပေါ့ဒါပေမဲ့ဥပုဒ်တိန်ပဲကျင့်တယ်လို့လည်းသူဟာသူတရားတော်မနာနိုင်တန်တို့တွေပေါ့ဒါကြောင့်ကိုယ်အလူကိုကျင့်တတ်ဖို့လိုတယ်သူများတွေကျင့်တတ်သွားဖို့တွေကိုယ့်အကူကျင့်တတ်ဖို့လိုတယ်သူများတွေဝန်သာဖို့တွေကိုယ့်အကူဝန်သာဖို့အရေးကြီးတယ်ဒီလိုဆိုပညာနဲ့တည်တည်ချာချာချိန်တွယ်ကြည့်ပညာနဲ့ချိန်တွယ်ကြည့်လို့အချိန်ပြည့်ပြန်တော့လဲစေကောစေရလားတချို့ဒါနလို့သာပြောရတယ်အတန်ကသာဒါနအနှစ်ကြတော့ဒါနကဘာမှမဟုတ်တို့အတူပဲဥပုသ်ဆောင်တယ်လို့ပြောရပေမဲ့စကားအတန်လေးနဲ့သာဥပုသ်ဆောင်တယ်လို့ဆိုရတယ်တကယ်လုံမှန်းကြတော့အနှစ်ပိုင်းရောက်တော့ဥပုသ်ဆောင်တာလည်းမဟုတ်အဲ့ဒါမျိုးစသည်ပေါ့တချို့တရားအထုတ်တယ်လို့သာဆိုရတယ်စကားအနှစ်နဲ့သာတရားအထုတ်တယ်အနှစ်ပိုင်းကြတော့
သမာဓိပညာဘာမှအနည်းရလို့ပေါ်အောင်အမထုတ်နိုင်ဒါမျိုးတွေရှိတယ်။ဒါကြောင့်မလို့မိမိလောက်တဲ့ကုသိုလ်ကောင်းမှုဟာအချိန်ပြည့်ပြန်လို့လည်းရှိရလားလို့ပညာကတိတိကျကျစစ်စစ်ကြည့်ရောအာကြည့်တယ်။ကျင့်တတ်ပြီဆိုကမှယူတော့တာပါပဲ။ဒါကြောင့်နိဗ္ဗာန်ရည်မှန်းဉာဏ်ပြတန်းရှင်လန်းတကြွစေရှင်လန်းရမယ်ဝန်တာရမယ်။မိပါဆိုလည်းဒီကုသိုလ်ပဲဆွေမျိုးလည်းတူပဲကိုယ်ပိုင်ဥစ္စာလည်းတူပဲကိုယ်အခက်အခဲဖြေရှင်းမှလည်းသူပဲကိုလိုချင်တာအလုံးပေးမှလည်းသူပဲဆိုတော့ဒီလောက်ကောင်းတဲ့ကုသိုလ်ရလို့မှဝမ်းမသာဘယ်ဟာအတွက်သွားဝမ်းသာကြမလဲဒါကြောင့်ဝမ်းသာစရာကောင်းတဲ့ကုသိုလ်ရတဲ့ဝမ်းသာပါဝမ်းမြောက်ဝမ်းသာလောက်တတ်ပါစေတက်ကြွစေတက်တက်ကြွကြွလောက်ပါစာပြောပြောတော့အသင်္ခါရိကခေါ်တဲ့သူများတိုက်တွန်းလို့ဒါလို့ရတာမဖြစ်စေသူများတွေကခွဲရန်ချလို့ဒါခွဲရန်အရာလို့ရတဲ့သဘောမျိုးမရောက်စေဒါငါလို့ရမယ့်ဥစ္စာပဲလေကုသိုလ်ဟာတော့ဘုဒ္ဓံတဲ့ဥစ္စာပဲဆိုပြီးတော့တက်တက်ကြွကြွနိုးနိုးကြကြနဲ့အဲ့လိုလုပ်တတ်ရမယ်တိတ်ခါသုံးဖြာလမ်းကြောင်းမှာကောင်းစွာဖြောင်းတန်းစေဒါဒါနတကုဆိုပေမဲ့ကုသိုလ်အလုံးပေါ့အထူးအပြင်ကုသိုလ်ဖြောင်းတန်းစေနိဗ္ဗာန်ရည်မှန်းတော့နိဗ္ဗာန်သွားတဲ့လမ်းကတိတ်ခါသုံးပါမြေခန်းရှိပါလို့လည်းခေါ်တယ်အဲ့ဒီသိက္ခာသုံးပါးလမ်းကြောင်းဟာဖြောင်းပြီးတော့နေရမယ်တဲ့သီလပိုင်းဆံရရောသမာဓိပိုင်းဆံရရောပညာပိုင်းဆံရရောသိက္ခာသုံးသွဲဆိုတဲ့လမ်းကြောင်းဟာရှင်းပြီးတော့ဖြောင်းစင်းလို့နေရမယ်အဲ့ဒါမှပညာဦးစီးတဲ့အလူကြီးခေါ်ပါတဲ့အလုတ်အတွင်းအဘူကင်းတန်ရှင်းစင်ကြယ်စေအလုတ်အတွင်းဒါနလုံနေစင်မှာပဲဖြစ်ဖြစ်ဒါနမလုတ်ခင်မှာပဲဖြစ်ဖြစ်ဒါနလုတ်ပြီးတဲ့အချိန်မှာပဲဖြစ်ဖြစ်အပူစိတ်ရဲ့လို့ဘာမှမပါစေရဘူးကြောက်ကြစိတ်ရဲ့လို့ဘာမှမပါစေရဘူးအပူကင်းပြီးတော့နေရာမဲ့စိတ်ရဲ့အပူအခိုးအငွေ့ပါတော့ဒါနမှာအရှိန်အဝါနေပြီးတော့ညံ့သွားတာကိလေသာဆိုတာကအကုသိုလ်ပဲဒါနကကုသိုလ်ပဲသူတို့ဝင်ဖြစ်ရင်ကုသိုလ်မှာအရှိန်အဝါနေညံ့သွားမှာပေါ့ကိုယ့်အဖို့မေးကြည့်ပေါ့ငါအညံ့စားသုံးချင်သလားအကောင်းစားသုံးချင်သလားဩငါကောင်းစားပဲသုံးချင်တာဒီလိုကောင်းအောင်လုပ်မှဖြစ်မှာပေါ့နည်းနည်းသုံးချင်သလားများများသုံးချင်သလားများများဆိုများများဆိုဒီအခိုးအငွဲ့အခွန်နဲ့ငါပဲတဲ့လို့ဖြစ်ပါမလဲဒီလိုလာမှာပေါ့ပညာကဒီလိုဆိုတိတ်ခါသုံးပါလမ်းကြောင်းနဲ့ပြောင်းပြောင်းလေးအဲ့လိုလှုပ်တက်လာတဲ့လုံငန်းအတွင်းမှာလည်းအဘူအခိုးအငွဲ့ကြောင့်ကြအဘူရဲ့လို့ဘာတခုမှမထည့်ပဲနဲ့အေးအေးများများကြီးကြီးလင်းလင်းလှုပ်တက်လာတယ်တဲ့အလုံးအတွင်းအပူကင်းတန်ရှင်းစင်ကြယ်စေပညာဥစည်းအလူကြီးအန်ချီထိုက်လာပဲအဲ့လိုအလူမျိုးကပညာဥစည်းတာမလို့အလူကြီးပါပစ္စည်းနည်းနည်းလေးဖြစ်ပါစေဒါအလူကြီးပဲကြီးကျယ်တော့အလူလိုပဲခေါ်ရတယ်အန်ချီထိုက်ပဲချီးမွမ်းတိုက်တဲ့အလူပဲဒီဟိဥက္ကကုတ္တမြတ်မချွတ်ဧကံရရှိပဲညံပါတဲ့အတွက်ဒီဟိတဲ့ဟုတ်ကဲ့အပူရလို့ဘာမှမတည်ဘူးကိုဟာကိုကျင့်တတ်အောင်လုပ်ထားတဲ့ကုသိုလ်ဖြစ်လို့ရှင်ဥက္ကရတဲ့ကုသိုလ်ကအမျက်စားလည်းဖြစ်နေတဲ့ဒီဟိဥက္ကကုသိုလ်မြတ်မချွတ်ဧကံရရှိပဲအဆင့်မြင်လာကြိုးကြီးရအေးမြအဆင့်ပြေဒီလိုကုသိုလ်မျိုးအကျိုးကြီးအကျိုးပေးပြီဆိုတဲ့အခါအလွန်အားဩစရာကောင်းအောင်ပေးတတ်တယ်အဆင့်မြင်လာကုသိုလ်ကိုကုသိုလ်နဲ့တူအောင်မြင်ပြီးတော့ကြိုးစားတာဖြစ်တော့ကြောင့်အကျိုးပေးတဲ့အခါကာလမှလည်းပဲအဆင့်မြင့်အောင်ကြည့်ပဲအံ့ဩစရာကောင်းအောင်အကျိုးပေးတဲ့အဆင့်မြင့်လာကြိုးကြည့်ရအေးမြအဆင့်ပြေအေးမြအောင်အဆင့်ပြေအောင်အကျိုးပေးတဲ့တချို့ကုသိုလ်အကျိုးပေးပြီများအဆင့်မပြေတာတွေအများကြီးပါကုသိုလ်ကိုကုသိုလ်နဲ့တူအောင်မလုပ်ခဲ့တဲ့အတွက်အဆင့်မပြေတာတွေအများကြီးဒီလိုလုပ်တဲ့ပညာဦးစီးတဲ့ကုသိုလ်ကြတော့အဆင့်ပြေအောင်ပေးပါလိမ့်မယ်အရှင်မြတ်လာကြိုးကြည့်ရအေးမြအရှင်ပြေလိုချင်သမျှပြည်နိုင်ကြမောက်ချအောင်မြင်ပေလိုချင်တာသာပြောတယ်သူအကုန်ပေးမယ်တဲ့မိဘအရင်ကတော့မှမပေးနိုင်တာတွေသူအကုန်ပေးမယ်ပိုက်ဆံပေးဝဲလို့မရနိုင်တဲ့အံဩစရာကောင်းယူတဲ့သူအကုန်ပေးမယ်မိဘအရင်ကတော့မှမပြေရှင်းနိုင်တဲ့အခက်အခဲတွေသူတို့အကုန်ပြေရှင်းမယ်ပိုက်ဆံနဲ့ရှင်းလို့မရနိုင်တဲ့အခက်အခဲတွေသူတို့အကုန်ဖြေရှင်းမယ်လို့ရတာပြောတဲ့သူအကုန်ဆောင်ရွက်မယ်ဒါတော့ဒီလိုဆိုတော့ပညာဦးစီးတဲ့အလူကြီးဖြစ်အောင်လုပ်ရမှာပေါ့ဘုရားလက်ထက်ကပုံနာဆိုတဲ့ကြုံမလေးပုံနာဆိုတဲ့ကြုံမမြန်မာလိုတော့မပြည့်စုံနဲ့မပြည့်စုံဆိုပေမဲ့ပြည့်စုံတာတော့မဟုတ်ပါဘူးသူများရေးမှာကျော်အလုံးနဲ့နေရတဲ့အမျိုးသမီးပါ
အမတန်ဆင်းရဲပါလေသို့တော်တရားတရားတို့ရှိတယ်တလိတော့အခါမှာသူ့ဝေစုရတဲ့ဆံချမ်းမုံလေးပေါ့သူကိုယ်တိုင်ထောင်ထုကြော်လောထားတဲ့ဆံချမ်းမုံလေးမုံကအကောင်းစားမဟုတ်ပါဘူးများများစားစားလည်းမဟုတ်ပါဘူးပြီးတော့မှလည်းလှူဖို့မဟုတ်ပါဘူးရခစိတ်ကြမှာစားမယ်ဆိုတဲ့ရည်ရွယ်ချက်နဲ့ဆံချမ်းမုံလေးကိုရခစိတ်ကိုယူသွားတယ်လမ်းကြတော့ဘုရားနဲ့တွေ့ပါရောဘုရားကလည်းသူ့ကိုချင်းပြောက်ဖို့ကြွတာဆိုတော့သူနဲ့တွေ့အောင်ကြွတော့အတွက်လမ်းမှာတွေ့တာပေါ့တွေ့တော့မပြည့်စုံခေါ်တဲ့ပုံနာကြွမာလေးဟာဘုရားကိုမြင်ရတော့တရားတရားတွေပေါက်လာတယ်တရားတရားတွေပေါက်တော့လှူခြင်းနဲ့စိတ်တွေပေါ်လာတော့ငါမစားတော့ဘူးတဲ့သူစားဖို့ယူခဲ့တဲ့ဥစ္စာမစားတော့ဘူးလို့ဆုံးဖြတ်လိုက်တယ်ပညာတွေလည်းပေါ်လာတယ်ဒီလိုဖြစ်စေခြင်းဒီလိုလုပ်ရမယ်ဒီလိုလုံးမှဒါမျိုးဖြစ်လိမ့်မယ်လို့ပညာတွေလည်းပေါ်တဲ့တရားတရားနဲ့ပညာတွဲမိတယ်ပေါ့တရားတရားနဲ့ပညာတွဲမိလာတဲ့အတွက်ကြောင့်မလို့ငါမစားတော့ဘူးလို့ဆုံးပြလိုက်တဲ့သဘောလေးကသစ္စာကြီးရာဒါနသဘောလေးကလောဘနိုင်သွားတယ်ဆိုရင်တော့အောင်အောင်မြင်မြင်နဲ့လုံးဖြစ်စမြဲပဲအဲ့ဒါနဲ့သူစားဖို့လူယူခဲ့တဲ့အကောင်းအမွန်မဟုတ်ပေမဲ့လို့လည်းပဲစင်စင်ကြဲကြဲတန်တန်ရှင်းရှင်းနဲ့ရလာတဲ့သူဇာဘုံယူလာကြတဲ့မုံလေးကိုလက်ထဲကိုင်းပြီးတော့ဘုရားနာချင်းကံဘုရားကိုလောင်းလှူပါမြတ်စွာဘုရားအဲ့ဒီမုံဟာအကောင်းအမွန်ပဲမဟုတ်တော့လေပဲတပိတော်မှာကိုယ်တိုင်ထောင်းဝန်ထုတ်ကြော်လောထားတဲ့စင်ကြဲအဆက်တဲ့မုံပါဘုရားအကောင်းစားမဟုတ်ပေမဲ့ညံ့ညာစားစားမဟုတ်ပေမဲ့တပိတော်မှာဝန္တနာတော်အဖြစ်အလူကံတော်မူပါဘုရားတပိတော်မှာဤမုံကိုပေးလူချင်းဒီရှိလို့လူချင်းမဟုတ်ပါဗျာတဲ့ရှိလို့လူတာမဟုတ်ပါဗျာသိလို့လူတာပါဗျာဒီလိုဖြစ်စေခြင်းဒီလိုလုံးမှဒီလိုလုံးမှတာလေဒီလိုဖြစ်လိမ့်မယ်လို့အဲ့လိုသိတဲ့အသိနဲ့လူချင်းမှာဗျာသူရခံဝင်ချက်ကလေးအမတမြတ်နိုးစီရကောက်ရှိအလူနဲ့သိအလူနှမျိုးမှာဤအလူဒီရှိအလူမဟုတ်ပါဗျာသိအလူပါဗျာတဲ့လူကြီးတော့ဘာမှမဟုတ်ဘူးကျွမ်းမလေးဒုက္ခဉာဏ်ကြီးကလေးကသိမြနိုးစရာကောင်းတယ်။လောကပက္ခာသနာဖက်နည်းနည်းလေးမှမယိုင်ဘူး။ဓမ္မပက္ခာသနာသတ္တကလေးနဲ့သွားတတ်ပုံလေး။နမုနာယူစရာသိကောင်း။ပြီးတော့မှလည်းဘုရားတပည့်တော်မှဤမုံကိုလှူဒန်းရတဲ့ကုသိုလ်ကောင်းမှုကြောင့်ဒီပစ္စည်းတွေပေါ်ပြရစေ။ပစ္စည်းတွေရှိပြရစေ။တည်ဖြစ်ပြရစေလို့မတောင်းလို့တော့ပါဘုရား။ဘုရားတန်တရားကျင့်လေလို့သွားရတဲ့အခါမှာမရှိတာတဲ့မတိတာခက်ဆိုတလို့ပေါ့။ရှိရတာနဲ့မတိခဲ့လို့လုတ်ပိုင်ခွင်းနဲ့ရှုံးပြီးတော့မှတန်တရားမှာဒုက္ခရောက်ခဲ့တာများပါပြီ။ဒါကြောင့်တပိတော်မှာလူချင်းတဲ့ကရှိဖို့ဆိုတာဖြင့်တိဖို့ပါဗျာ။ရှင်တော်မြတ်ဘုရားတို့ထိုးထွင်းလို့တည်ပြီးတဲ့တစ္ဆာလေးပါအမှန်တရားကိုသာဘုရားတွေ့တော်မှာတည်ပြရစေတဲ့။ဆုတောင်းလိုက်ပုံလေးရလဲကြက်သီးထစရာတဲကောင်။အဲ့ဒါမှပညာဥစည်းအလူကြီးတဲ့။လုတ်ပုံလေးရလဲညာဥစီတယ်ရင်မကျက်ဒါပြန်လို့လဲရှိဖို့ဆိုတာတွေတိဖို့ပါဗျာတဲ့ရှိဖို့တည်းတိဖို့ကအရေးကြီးပါလေလူကြီးတော့လဲဘာမှမဟုတ်ဘူးကြော်မလေးပစ္စည်းကြီးတော့လဲဆံချမ်းမုံလေးဘာမှအဘောတန်တာမဟုတ်ဘူးပစ္စည်းပမာဏကြီးတော့လဲဘာမှများတာမဟုတ်ဘူးဒါပေမဲ့လှူလိုက်ပုံလေးရတကယ်ကျက်သီးထစရာကောင်းပညာဥစီအလူကြီးပဲပစ္စည်းကြည့်ရင်တော့အလူကြီးကိုခေါ်လို့မဖြစ်ဘူးပေါ့ဒါပေမဲ့ဓမ္မပမာဏဓမ္မအင်အားနဲ့ကြည့်ရင်ဉာဏ်ဥစည်းတော်ကြောင့်ဒါမျိုးကိုအလူကြီးခေါ်တာတဲ့လောကပက္ခသနာနဲ့ကြည့်ရင်တော့သူဘာမှမပြောတော့ပါဘူးကြည့်ရင်လူမျိုးကတေးသေးပွဲပွဲလေးပါအသေးစားလေးပါဓမ္မပက္ခသနာနဲ့ကြည့်လိုက်တဲ့အခါမှာပညာဥစည်းပြီးတော့လူတန်းသာဖြစ်တော်ကြောင့်ပညာဥစည်းတဲ့တကယ်အလူကြီးပါတဲ့အဲ့ဒါနဲ့မြတ်စွာဘုရားကလည်းအလူခံပါတဲ့မကြခင်ပဲသူ့ကိုတရားဟောပါတယ်ဘုရားကသစ္စာလေးပါးအမှန်တရားကိုပြလို့တရားဟောလိုက်တဲ့အခါကာလမှာဘဝတော်မကူပါဘူးမပြည့်စုံဆိုတဲ့ကျော်မာလေးသောတာပန်ဖြစ်သွားတယ်အားကြလိုက်တာရှင်းလိုက်တာသူ့ရဲ့အလူလေးရလေပဲဒါကြောင့်ပညာဥစီအလူကြီးအလူကြီးကျဲဖို့ဆိုတာပစ္စည်းပမာဏကိုမကြည့်ဓမ္မပမာဏကိုကြည့်သည်ဒါကြောင့်ယခုတကားတော်မှာပေါင်းသူတော်ကောင်းတွေလုပ်တဲ့ကုသိုလ်ကလည်းပဲပစ္စည်းပမာဏဆိုတာတည်းဓမ္မပမာဏပစ္စည်းပမာဏအများရင်တော့ဗာပြောစရာလိုမလဲဓမ္မပမာဏသာအကောင်းမယ်ဆိုရင်တော့အလော့အလွန်ကောင်းပေါ့ဒါကြောင့်အလော့အလွန်ကောင်းအောင်လည်းပဲ
အရာတရားတွေမေတ္တာတရားတွေပညာတရားတွေနဲ့ညဉ့်ညာပေါင်းစုပြီးတော့ဝန္တာအာရလုပ်နေကြတာပဲတခါလာစာဆိုတဲ့အမျိုးသမီးမြန်မာလိုတော့မပေါပေါတဲ့မပေါပေါဆိုတဲ့အမျိုးသမီးကလဲဆောင်သမဆင်းရဲသမလေးဒီနေ့တော့အခါမှာလဲတော့မလဲဆောင်ရင်းနဲ့စဘာပင်လေးကတီးလာတဲ့စဘာနာအချို့ကိုဥဥပြကြစခုပြီးတော့မှပေါက်ပေါက်လော်တဲ့လူမို့တော့မဟုတ်ပါဘူးစားဖို့လော်တဲ့ပေါက်ပေါက်ပါအဲ့လိုပေါက်ပေါက်တင်းလော်ပြီးတော့နေတဲ့အချိန်မှာအရှင်မဟာကတ္တပမတင်မြတ်ကြီးကနိရောဓသမဘာမှာထလာတဲ့အခါမှာမဟာဘေတုဝမြတ်ရှင်းမြောက်ရကောင်းမလဲဘယ်ရှင်းရဲ့သူဘယ်ရှင်းရဲ့တဲ့ပုဂ္ဂိုလ်ကိုရှင်းမြောက်ရရင်များကောင်းမလဲလို့လောကကိုဉာဏ်နဲ့ကြည့်လိုက်တဲ့ပညာရှိသူတော်ကောင်းများကရှင်းရဲ့တဲ့ရှင်းရဲ့တဲ့ပုဂ္ဂိုလ်ကိုဦးစားပေးစမြဲပဲပညာရှိသူတော်ကောင်းဆိုတာကရှင်းရဲ့တဲ့ပုဂ္ဂိုလ်ကိုချမ်းသာကြပါစေအောက်ကြနောက်ကြဖြစ်နေတဲ့ပုဂ္ဂိုလ်တွေရှင်ရန်ကိုရောက်ကြပါစေတတန်းကိုရောက်ကြပါစေသွန်အာနေနေတဲ့ပုဂ္ဂိုလ်တွေသွန်အာများပြီးတော့လာကြပါစေဆိုတဲ့မေတ္တာကရုဏာကအာကြီးတော်ဆင်းရဲသူကိုဥစ္စာပေးစမြဲပဲဒါကြောင့်အရှင်မဂ္ဂတပါကြီးကလည်းပဲလယ်တော်ကိုဆွမ်းခံကြွားတယ်။အော်မပေါပေါကလေးပေါပေါလေးလောလီရတရားတရားလည်းရှိတယ်။ဒါကြောင့်သူ့ကိုချင်းမြောက်မှဖြစ်မယ်ဆိုပြီးတော့လယ်တော်ခက်ခက်ခဲခဲလေတော့ဆုံးခံကြွားတယ်မြို့ထဲကြွားလို့ရှိရင်ဆွမ်းအကောင်းစားတယ်အများကြီးရမှာပဲဒါပေမဲ့သူ့ကိုချင်းမြောက်ချင်းတော့လေတော့ကိုခက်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 ကြွားတယ်ကြွားတော့မပေါပေါကလေးရမြင်တော့သရတရားတွေပေါ့ရှင်ဗျာရတ်တော်မူပါဗျာရတ်တော်မူပါဗျာပြီတော်မသူတပည့်တော်မလော်တာတဲ့ပေါပေါကိုအလူခံတော်မူပါဗျာပေါ့အဲ့လိုဆိုရှင်မကတပါကြီးရလဲရတ်မပေါပေါကလေးရလော်တာတဲ့ပေါပေါတွေယူလာခဲ့ပေါပေါဒီကိုလောင်းထုတ်လိုက်တယ်ပေါပေါပဲရှိတာကပေါပေါရှိတော့ပေါပေါပဲလူနိုင်တာပေါ့လူတော်လည်းခုနကပုံနာလေးလို့ပေါ့တပည့်တော်မှာဤပေါပေါကိုလူရခြင်းတည်းရှိလို့မဟုတ်ပါဗျာတိလို့ပါဗျာတဲ့ဒီလိုလုံးမှဒီလိုဖြစ်မယ်ဒီလိုဖြစ်စေခြင်းဒီလိုလုံးရမယ်လို့စွန့်အဝတ်ပြက်ပြက်တာတာတည်မြင်တဲ့အတိစိတ်နဲ့လှုပ်ခြင်းပါဗျာတခါဤပေါပေါကိုလူတိုင်းရတဲ့ကုသိုလ်ကောင်းမှုကြောင့်ပစ္စည်းတွေပေါ်ပြရစေသာပြီးမတောင်းလို့တော့ပါဗျာတန်တရားမှမရှိတဲ့ဒီမတိတဲ့ကခက်လွန်းလို့ရှိတဲ့ဝိမာန်တိုင်းတည်နေတဲ့အတိပညာတရားသာဘုရားတွေ့တော်မှာရပါရစေအရှင်ဘုရားမြတ်ထိုးထွင်းတည်တဲ့တစ္ဆာလေးပါအမှန်တရားကိုသာဘုရားတွေ့တော်မှာတည်ပြရစေလို့ဆုတောင်းလိုက်တဲ့ကျတိထစရာပဲသူလည်းပဲတကယ်ရဲရင်စွန်စားတဲ့မိမသားလေးတွေပဲလူကြီးတော့သာဘာမှမဟုတ်တယ်ခံယူချက်ကလေးတွေအမြင်ရှင်ဘုံလေးတွေဓမ္မပကာသနာနဲ့တိတိချာချာအကွက်စီအောင်လုံတတ်ပုံလေးတွေအမတန်ရှင်မွန်စီရပဲဒီအလှလဲကြည်စမ်းပါလူကြီးတော်လဲလဲဆောင်သမဆင်းရဲသမလေးဘာမှဟုတ်တာမဟုတ်ဘူးပစ္စည်းပမာဏကိုကြည့်ပါဦးပေါက်ပေါက်ညာညာစားစားလည်းမဟုတ်ဘူးအကောင်းစားလည်းမဟုတ်ဘူးဒါပေမဲ့လို့လည်းပဲအတိကိုဦးစားပေးသွားတယ်ပညာဦးစီးပြီးတော့မှလှုပ်သွားတယ်ဆိုတော့ပညာဦးစီးတဲ့အလူကြီးဖြစ်တယ်ရှိလို့လူတာမဟုတ်ပါတိလို့လူချင်းပါဆုတောင်းပြန်တော့လည်းရှိဖို့ဆိုရတဲ့တိဖို့ကအရေးကြီးပါတယ်လို့ခံယူချက်အမြင်ရှင်းရှင်းနဲ့ဆုတောင်းသွားပုံလေးတွေအမတမြန်လို့စီရကောင်းပါတယ်အဲ့ဒါမှပညာဦးစီးအလူကြီးတဲ့လောကနဲ့ကြည့်ရင်တော့ဘာမှမဟုတ်တဲ့အလူပါအလူလို့တော့မှအရင်အတွက်မထားတော့ပါဘူးဒါမပကာသနာနဲ့ဉာဏ်နဲ့ကြည့်လိုက်ခါမှာတဲ့အောင်အိုးစရာကောင်းတဲ့အလှပါလားအဲ့ဒါနဲ့မှပေါ်ပေါ်ကလေးကဒီဘဝကစုတည်ပြည့်ကျွကွယ်လွန်တော့သွားတော့နတ်ပြည်မှာအလွန်ဉာဏ်ကြီးတဲ့နတ်သမီးတယောက်သွားစီအဲ့ဒီမှာလည်းမပေါ်ပေါ်ပဲတွင်တယ်နတ်ပြည်မှာနတ်သမီးသွားဖြစ်စီစဉ်ကလည်းအမတန်ကြီးကျယ်ဘဝကိုမေ့မနေပါဘူးဩငါပေါ်ပေါ်ကလေးလူခဲ့လို့အမတန်ကြီးကျယ်တဲ့အကျိုးတွေငါရနေပါပြီဟောဒီလိုဆိုငါဒီဘဝကိုမိလို့မဖြစ်ဘဝဟာရှေ့တလုံးတက်လို့ဖြစ်တုံးတက်မှာဖြစ်မယ်လေဆိုပြီးတော့လူပြူကိုလာနောက်ဆုံးဘုရားတန်ခါတရားနာရတောတာပန်ဖြစ်သွားတယ်သူစွတောင်းတဲ့အတိုင်းပဲလေနိဗ္ဗာန်ရင်မှပြီးတော့လောက်တဲ့ကုသိုလ်ပဲသစ္စာလေးပါအမှန်တရားကိုတကယ်ကိုသိရတယ်နိဗ္ဗာန်မျက်မှောက်ပြုသွားရပြီပေါ့ဒါကြောင့်ပညာဦးစီးအလူကြီးတဲ့ပစ္စည်းပမာဏတဲ့ဓမ္မပမာဏကိုဥစ္စာပေးသွားတယ်ရှင်းလိုက်တဲ့အလှူတွေပေါ့ဒါကြောင့်ဒီကုတ္တရကုတ္တရာမှာပေါင်းသူတော်ကောင်းတွေလုပ်တဲ့ဒါနာအားလည်းပဲသာသနာ့အတွက်အလွန်ကျေးဇူးများတဲ့ဒါနာကိုလုပ်ကြတဲ့အခါကာလမှာလည်းပဲပညာကိုဥစည်းရမှာပဲရှိလို့မဟုတ်ပါတီးလို့ပါရှိဖို့ဆိုရတဲ့တီးဖို့ပါလို့ဒီလိုပညာဥစည်းပြီးဆင်းရဲခတ်တဲ့လောကီယနိဗ္ဗာန်အတိဥတည်ကြရအောင်ပေါ့ပညာယပရိသုဒ္ဓိပညာယ
ဟိုတွေ့တည်တွေ့ကင်းစင်ဝိရတွေ့မှန်ကအတိညာဆိုတဲ့ပညာတရားချင်းပရိသုတ်သတိအပုအခုခတ်သိတို့မှလွန်ငယ်စင်ကြရပါပြီတရီကဲတဏှာကြီးပါပြီဗျဤတို့ရင်ပညာကိုစီအလိုကြီးတရားဝကျနာကြရတဲ့ဓမ္မတဝနာမင်္ဂလာကောင်းမှုကုသိုလ်ကစေရနာနှင့်တကွာအယယတုကောမှုဆွမ်းအားမြတ်တရားတွေကြောင့်တရားနာပရိသတ်ပေါင်းသူတော်ရှင်အားလုံးတို့ဒီပေးရအန္တရာယ်အနောက်အခြေအတားအစီအချုပ်အခြေအရှိုးအတွေ့အဘူခသိန်းထိတ်လန့်တုံလို့ပဲခသိန်းတို့မှလွန်ကြီးကြပါစီကောင်းတည်းခေါင်းယူချမ်းသာချက်ပြင်းမင်္ဂလာအကျံစီကောင်းများကြည်စီထောက်မြောက်အောင်မြင်ကြပါစီကောင်းတည်းချမ်းချမ်းမာမာချမ်းချမ်းသာသာကြောကြောရွှင်ရွှင်ပြီးအာဟုဇရာသူတော်ကောင်းတရားတွေတနေ့တခြားတိုးပွားလာအောင်ပညာဦးစီးတဲ့အလူကြီးတွေပညာဦးစီးတဲ့ဥဒ္ဓိုလ်ကြီးတွေတနေ့တခြားတိုးပွားရလာအောင်ကြိုးစားဖြစ်ခြင်းစူဆောင်းအားထုတ်နိုင်ရကြပါစေကုန်တည်းအားထုတ်နိုင်ရကြရရှင်ရခတိန်လွန်ငင်းရာအတင်းကတတာနိဗ္ဗာန်မြတ်ကိုလွယ်ကူသောအခြင်းလင်းမြန်သောအတိညာဏ်ဖြင့်အရဟတဘောဘောမျက်မှောက်ပြုလွယ်ရလွယ်နိုင်ကြပါစေကုန်တည်းသာသာ